أهلا بكم في المدينة أرهاتو ဒီနေ့ကတော့ဆက်တော့ကိုင်းချောပါပိုင်းဆန္ဒရဲ့ကြာတာပြည့်နေပေါ့နော်အခုလက်ရှိဒိဋ္ဌိဒါစိတ်ပိုင်းထဲမှာဆိုရင်တော့အာဟုသို့စိတ်အာဟုသို့စိတ်ထဲမှာလည်းပဲလောဘမှုစိတ်ရှိပါလောဘမှုစိတ်ရှိပါသည်ဖြစ်ခြင်းလို့ဖြစ်လာတာမဟုတ်ဘူးသူ့ကိုဖြစ်စေတဲ့အကြောင်းတရားသုံးပါရှိလို့လောဘရဲ့ ဒေတီယေမာနာယေပေါ့နော်လောဘဒေတီမာနာဆိုတဲ့တရားသုံးပါးကြောင့်အကုသိုလ်စိတ်တွေဖြစ်လာတယ်ဟုတ်ပြီအကုသိုလ်တပါးဝါရာကတော့သူပြောပြီးသားအပြစ်ရှိတဲ့မကောင်းတဲ့သူကိုပေးမယ်ပေါ့နော်အပြစ်ရှိတဲ့သူဥစ္စာစိတ်တော့ဆင်းရဲရတယ်ဗျ သာမန်အနေနဲ့ကြည့်တဲ့အခါမှာဒီတဲ့နေတော့စိတ်မစင်ရဲဘူးပျော်တယ်လို့ထင်ရမိမယ်အေးစစ်နေရတဲ့အချိန်မှာကိုမကောင်းတာလုပ်ထားတာတွေမကောင်းတာပြောထားတာတွေနည်းနည်းပြန်တွေးကြည့်ပြန်ပြောစရာမကောင်းတာတော့အမှန်ပဲအဲ့ဒါမျိုးကိုယ့်ရဲ့စိတ်ပျော်ရွှင်မှုကိုဖြစ်စေတယ်လို့သူအာဟုသူခေါ်တာကိုအဲ့ဆိုတော့ပြောစလို့လောဘလည်းဖြစ်ခဲ့တယ်ဒေါသလည်းဒေါသခန္ဓာတော်ရိုးရိုးသွားတယ်အဲ့ရ လောဘလောဘဒိဋ္ဌိတော့မြို့သွားမှာပေါ့နော်လောဘလည်းဖြစ်ခဲ့တယ်ပြီးတော့ဒိဋ္ဌိလည်းဖြစ်ခဲ့တယ်မာနလည်းဖြစ်ခဲ့တယ်အဓိကကတော့ဗျာလောဘတွေမာနတွေကိုမထိန်းနိုင်မသိမ်းနိုင်ဖြစ်တာကတိတ်ကြီးပေါ်တဲ့ငါသမောအတ္တအဲ့ဒီငါကမေးကြည့်ပေါ့နော်ကိုယ့်ကိုယ်ပြန်မေးကြည့်ပြီးစိတ်ဥစ္စာတွေချမ်းသာခြင်းပါဗျာချမ်းသာခြင်းတယ်ပေါ့ ချမ်းသာခြင်းတယ်ဟုတ်ပြီအသိဆိုရင်ပေါ့သူများထင်ပိုသိခြင်းတယ်ပေါ့လေအဲအသိဆိုတဲ့နေရာမှာတော့လောကီလောကောတော်နဲ့ခွဲရမှာပေါ့နော်လူရဲ့လောကမှာသင်နေတဲ့ပညာရေးကဏ္ဍဟာလောဘဒေါသမောဟအကြောင်းကိုသင်တာမဟုတ်ဘူးနော်ဒီဝါချမ်းသာကြောင့်သင်တာဖြစ်တယ်တဲ့ဒါလောဘပါဒါဒေါသပါဒါမောဟပါလို့သူသင်မှာမဟုတ်ဘူးဟုတ်ပြီအဲဆိုရင်ပြန်လည်းကြည့်မယ်ဆိုရင် ချက်ချင်တယ်သူများတဲ့ပိုတက်ချင်တာပေါ့နော်ပြီးစေဥစ္စာဆိုရင်သူများတဲ့ပိုချမ်းသာခြင်းတယ်ပြီးရဆိုပိုတက်ချင်တယ်ရှားသူအာနာဆိုသူများတဲ့ပိုရှိခြင်းတယ်ဘယ်သူလဲငါချမ်းသာတာငါသူများတဲ့တော်တယ်ငါသူများတဲ့တက်တာငါသူများတဲ့ပိုပြီးတော့အာနာရှိတာပေါ့ဘာအတွက်တော့ဒါတွေကနောက်ပြန်ကြည့်မာနပြန်ကြည့် အထင်ကြီးခံခြင်းနဲ့စိတ်ကပြည့်နေရှိတယ်။အထင်မကြီးတဲ့ကိစ္စမရှိပါဘူးကွာဆိုတာလေ။အောက်ရောက်နေလို့ပြောတာ။အနည်းဆုံးလေယောဂီနဲ့ကြည့်ပြီးတော့လည်းပဲ"အိုးသူကချောလိုက်တာ၊လှလိုက်တာ"ဒါတွေတော့ပြောခံခြင်းတယ်ဗျ။"ဂုံ drug" ပေါ့နော်။ပြောပြီးသား။ဒိဋ္ဌိဆိုတာကသူကအထက်ကို drug ကိုစားပြူတာ။မာနက
ကုန်တိတ်ခါကိုကိုးစားပြုတာဒါဆိုရုံးနဲ့ပတ်သက်လည်းပဲချိုးတယ်ဆိုတာလေးတော့ပြောခံတင်တယ်ပြီးအတန်ဆိုလည်းပဲမလီအတန်လေးကချိုးသာလိုက်တာပြီးအနတ်ဆိုလည်းဒီတိုင်းပဲမလီသူလိုင်းလေးမှုကြိုင်းနေတာပဲအစားတော်ဆိုလည်းဒီတိုင်းပဲသူချက်တာလေးကလည်းရသာကိုရှိတာအဲအလောက်ကန်ဆိုလည်းတိတ်တည်တတ်တာပေါ့ချီကျူခံကျင်တာချီချမ်းသာတာသူတထေးလေကံကြီးတထေးလေအဲသွားတဲ့ခါမှာငါသူနဲ့ပိုချမ်းသာတာပေါ့မာနမာနကဟိုပိုချမ်းသာကျင်တာငါသူထေပိုတတ်တာလေငါသူတဲ့ပိုတိတာပေါ့ပြီးတော့လာမယ်ငါသူတဲ့ပိုပြီးအာနာရှိတာအဲ့ဒီကောင်မျိုးကိုမင်းဆရာသွားတင်နေလို့ရတော့ကွာမင်းဘဝကမတွေ့ရပါဘူးငါလိုပုဂ္ဂိုလ်မျိုးကိုဆရာတင်လိုက်သူများထဲပို့ပြီးပါစေရမယ်ကြည့်ဟိုဘက်ကကိုဒီဘက်ကဥစ္စာအတက်အာနာဘယ်သူလဲငါအဲ့ဒါကြောင့်ဘဝရတဲ့ပုဂ္ဂိုလ်တွေပေါ့နော်ငါခေါ်တဲ့ဒိဋ္ဌိအတ္တကိုမမြင်သေးသေး၍ဒါကငါရဲ့လွတ်ပိုင်ခွင့်လေလူဘဝလေးရမှာတော့ဗျာချမ်းသာမှာပေါ့ပညာတရမှာပေါ့အာနာဆိုတာလေရှိရမှာပေါ့အကုန်လုံးအကုန်လုံးရှိကျင်တာဘာအတွက်တုံးမေးရင်ပုဂ္ဂိုလ်ပဲသိမှာပါနောက်ဆုံးတော့ပုဂ္ဂိုလ်ပြန်ပြရတာပေါ့နော်ဒါပေမဲ့အဲ့ဒီတွေကဘဝရှင်သန်တဲ့အခါမှာပေါ့နော်စိတ်ချမ်းသာလဲဆိုနည်းနည်းလေးပါနေနေလေးသူကဒီလောကီအာယုံကာမဂုဏ်ကိုဥပမာပေးထားတာရှိတယ်။ပါတည်တဲ့အသာတုံးပေါ့ဗျာ။သူကသုံးတာတော့သားတည်အသာတုံးလို့ပဲမှတ်တယ်။အသာတုံးတဲ့။ရူပာယုံ၊သတ္တာယုံ၊ဂန္ဓာယုံ၊ရာသာယုံ၊ဟောထဘာယုံခေါ်တဲ့အာယုံ၅ပါးဟာအသာတုံးအသာတည်လို့ပဲတဲ့။သူကဘာနဲ့ဥပမာပေးလဲဆိုတော့ခြေကန်းတွေခြေကန်းတွေအစားဆိုရင်တော့တအီတအာနဲ့ပေါ့နော်ခြေကန်းတော်တော်မျိုးချစ်တာကိုဗျာသူတို့ထက်ကတကောင်းကောင်းများဒုက္ခရောက်ပြီးဆိုရင်အာလိုက်ပြီးဆိုရင်အုပ်စုလိုက်လာပြီးတော့ပူကြကြကြတာပေါ့နော်အဲ့လိုမျိုးတကောင်းနဲ့တကောင်းချစ်ချစ်ခင်ခင်နေတတ်နေတဲ့အချိန်မှာအဲ့ဒီအုပ်စုထက်ကပဲခြေကန်းတကောင်းကနေပြီးတော့အသာတော်နဲ့တုံရလိုက်တယ်အသာတော့မြင်တဲ့အခါမှာငါတော့ချမ်းသာပြီငါတော့ကံကောင်းပြီကြီးကံတွေးတာဟောအဲ့အသာတော့လေးကိုနှုတ်သီးနဲ့ကောက်ယူတဲ့အချိန်ကစပြီးတော့နောက်ကတက်လာတဲ့ပြဿနာရဲ့နည်းတာပေါ့ဘာဖြစ်ဆိုတော့အိုးသူ့မှာရှိတယ်ဆိုပြီးတော့လေကြံတဲ့ကြီးကံတွေကဝိုင်းလိုက်တာတဲ့ဒါပေမဲ့လေအသာတော့လေးကလည်းကြီးတာကိုဗျာအဲ့သူ့ဘဝမှာလည်းတစ်ခါမှဒါမျိုးမကြုံဘူးမရဘူးဆိုတော့လွှောမှာတိတ်ကြောက်တာအဲ့ဒါနဲ့ဝေးရောပြန်တာပေါ့နော်သုံးတောင်းမသုံးရသေးဘူးစားတော့မစားရသေးဘူးရနေတဲ့အချိန်မှနေမယ်ဒါပေမဲ့တဲ့ဘေးမှာရှိနေတဲ့ကျန်တဲ့ကြီးကန့်တွေကအဲ့အသာတုံးကိုလုတင်တာမဟုတ်တော့ဝိုင်းလို့တော့သူကပြေးဖို့ပုံငှက်ကထိုးဒီငှက်ကထိုးအိုးသူ့မှာတောင်ပန်ပဲရှိတာလေနှုတ်သိတဲ့သူကကြိုက်ထားတာပြန်ကြိုက်တော့ပြန်နောက်ဆုံးမခံနိုင်တော့တဲ့အချိန်လွှတ်ချလိုက်တဲ့အချိန်မှာကိုယ်ကဘုသူမှာကြီးမစားနဲ့အဲ့အသာတော်နာကိုကျန်တဲ့ပုဂ္ဂိုလ်လဲတော့ကိုကချမ်းသာသွားတယ်တဲ့အဲ့ဆိုတော့ဒီအသာတော်ကိုရတဲ့အချိန်ကစားပြီးဥစဉ်တော့ဒုက္ခတွေတန်းစီပြီးရောက်လာတယ်မနေ့ကပြောခဲ့တယ်မလားအာရခဒုက္ခထိမ့်သိမ့်ရတာကျန်သူ၅ပါးရှိနေတယ်ရှိနေနိုင်တာမဟုတ်ရှိကိုရှိနေတာနော်ရေမီမေဟုတ်တို့မချင်းမနဲ့တော်တို့ရေအိုးရေကြီးမှာကိုကြောက်ရတာလည်းတမျိုးမီးလောင်မှာလည်းကြောက်ရတာတမျိုးရေနဲ့မီးဆိုတာတတ်နေတော့ကာလို့ရပြီမဲ့လူကြတော့ကာယသိက္ခာတည်းအဲ့ဒီမှာအာနာရှိပါတယ်ဆိုတဲ့ပုံပုံတွေပေါ့မင်းလို့ပြောပြီးဆိုရင်အခုခေတ်မှာတော့မင်းဆိုတော့ရှားပါတယ်လူကတော့ဘယ်လိုပြောမှာပေါ့နော်ဥစဉ်တို့ဘုရားစာပေမှာဆိုရင်စကြဝဠေမင်းတို့လည်းသွားတောင်းတယ်စကြဝဠေမင်းဆိုရင်ကျုံကြီးလေးယုံပေါ့နော်လူအလုံးကိုအုပ်ချုပ်တဲ့မင်းပညာလည်းတတ်တယ်ကံလည်းကောင်းတယ်အခြေကလည်းကောင်းတာမို့လို့အဲ့ဒီပုဂ္ဂိုလ်တယောက်ကိုပဲလူတိုင်းလူတိုင်းကဘင်းဖြစ်
ခံထားတာမျိုးတို့စစ်ကြောတွေမင်းတို့ကတောင်းတယ်ပြီးတော့နောက်ထပ်လာမယ်ဧကရေတဲ့ဧကရာဇာစံဆိုပါစို့ကဘာခုကဘာမှာပေါ့နော်နိုင်ငံအများကြီးရှိတယ်အဲ့ဒီနိုင်ငံအားလုံးကိုစလို့အုပ်ချုပ်ရင်ဒါဧကရေတယောက်တည်းပဲအဲ့လိုမဟုတ်ပဲနဲ့နိုင်ငံတိုင်းနိုင်ငံတိုင်းမှာပေါ့နော်အုပ်ချုပ်သူလူတန်းစားတယောက်စီတယောက်စီရှိမှဆိုရင်သူကပရိသတ်တွေခေါ်တယ်တစ်စိတ်တစ်ပိုင်းကိုအုပ်ချုပ်တာနိုင်ငံနဲ့ပြောမယ်ဆိုရင်တော့တမတာတိဧကရိတ်ဘုံကြီးချုပ်တိပရိသတ်တွေပေါ့နော်အဲ့ဒါမျိုးဘယ်သူပဲရှိနေရှိနေပါကိုကတာမန်လူသားတယောက်ဖြစ်တဲ့အတွက်ကိုပိုင်ဆိုင်ရတဲ့ပစ္စည်းတွေကိုခုနအသာတုံးကိုရတဲ့ကြီးကန်းလို့ပေါ့နော်နောက်ကဝိုင်းအားကြပြီအဲ့ဒါကိုလုံအောင်ချုံအောင်ထားရတဲ့ပြဿနာမသိဘူးဟာတော့ကလေးမရှိခင်ကအေဂျင့်တဲ့ဘဝရှိလာတဲ့အခါမှာမိဘနဲ့သားသမီးနဲ့ညီအခေါင်းရတယ်ညီကိုချင်းချင်းနဲ့ညီအခေါင်းရတယ်ဆွေမျိုးတွေနဲ့ညီအခေါင်းရတယ်နောက်ဆုံးပြကန်ဆိုးမိုးမောင်ကြရင်ပွဲပါပွဲသွားတတ်တယ်မျိုးအဲ့ဒါကြောင့်ဥစ္စာကြောင့်ရှင်ဖြစ်တဲ့လူတွေအများကြီးပဲဥစ္စာကြောင့်မတက်တဲ့လူတွေအများကြီးပဲအဲ့ဒါကြောင့်နံပါတ်၁စိတ်ဆင်းရဲမယ်ဒါအာဟုသူရဲ့ထုံးစံဟုတ်ပြီအဲ့ငါဆိုတဲ့ပုဂ္ဂိုလ်ဟာပို့ပြီးတော့ချမ်းသာလာခြင်းပြီးဆိုရင်ဘာလောက်တက်လဲပေါ့ပရမတော်ဗျာအဲ့လောဘဒိဋ္ဌိမာနလေးရှိတဲ့အချိန်တုန်းကစိတ်ဆင်းရဲရုံပဲစိတ်ဆင်းရဲတဲ့ဆိုတာကြတော့ဗျာကိုတယောက်တည်းသိတာနောက်ထပ်လာတော့မှလူတိုင်းကဒီလူဟာဆင်းရဲပါလားဆိုတာကိုမြင်သာထင်သာဖြစ်လာတဲ့အခြေအနေတစ်ခုအဲ့အကုသို့အကျိုးပေးနိုင်စွမ်းရှိတယ်ဗျစိတ်ဆင်းရဲတာဘယ်မှမသိဘူးကိုယ်ပဲသိတယ်ဒါပေမဲ့ကိုယ်ဆင်းရဲတာကြတော့လူတိုင်းသိတယ်အကုသို့ကအဲ့လောက်ထိကိုစွမ်းနာတော့တိသူကနေပြီးတော့ကိုယ်ရမိုင်းလောက်လိုက်တယ်မင်းဟာငါ့ကိုငွေးလိုက်တဲ့အတွက်မင်းအခုစိတ်ဆင်းရဲနေပြီမင်းဒါကိုဆက်ပြီးမွေးရတဲ့အခါမှာဒိဋ္ဌိကိုလည်းအတ္တပူကြည့်လိုက်တော့မင်းမွေးတာမင်းဆင်းရဲတာကိုလူတိုင်းမြင်စီရမယ်လူတိုင်းသိစီရမယ်အဲ့လိုပြောတာဗျအခုကခေတ္တကအာဟုသူရဲ့အတန်ကိုမြင်နာနဲ့နားထောင်မှနားလည်တာမျိုးဘုရားရှင်ကနေပြီးတော့မဟာပတိပြမကြီးပေါ့နော်ဖះကိုလျှောက်တဲ့ခါမှာသူဟောတဲ့တရားတွေကိုနားလည်ပြီးတော့ကိလေသာကင်းခြင်းနဲ့ဆိုရင်ဉာဏ်နာကိုဆွင့်ထားလိုက်ပါတတတရားကိုတော့စုတ်ကင်ထားလိုက်ဉာဏ်နာကိုဆွင့်ထားရမယ်တတကိုတော့စုတ်ကင်တာတတိကိုကတ်လိုက်ရင်သူပြောတဲ့များကိုနားလည်ပြီခက်တာကဥစ္စာတော့ဉာဏ်နာတာအားနေတယ်ကံနာဘုရားဉာဏ်နဲ့ကံနာမတူဘူးကံနာဆိုတာပူချမ်းသာခြင်းဓာတ်တွေပူတော်ခြင်းဓာတ်တွေပူတတ်ခြင်းဓာတ်တွေတနည်းပြောဆိုရင်ဉာဏ်နာကဘဝဆုံးတစ်ခုကိုကြည့်တာမဟုတ်ဘူးတန်ត្រာဆုံးတဲ့တည်းကြည့်တတ်တယ်ကံနာဆိုတာဘဝရှင်သန်တဲ့အချိန်တွင်ပဲကြည့်တတ်တာမျိုးကြားတတ်တာမျိုးဟောဉာဏ်နာကောင်းလာတဲ့ပုဂ္ဂိုလ်ဟာရှောင်နိုင်တယ်မြ။ကံနာကောင်းလို့တဲ့ပုဂ္ဂိုလ်တော့ပူဖို့ပြကျွလုံးလာတဲ့ဟုတ်ပြီငါဆိုတဲ့ပုဂ္ဂိုလ်ကလောဘတွေပိုကြီးလာပြီဆိုရင်မာနတွေပိုတက်လာပြီဆိုရင်ဘာလုပ်တတ်တယ်မနေ့ကပြောခဲ့တယ်အပယ်ကြောင်ကြောင်ဆိုတာအာဟုသူဒုစရိုက်လုပ်တဲ့အခါမှာအာဟုသူဖြစ်ရင်စိတ်ဆင်းရဲရောမယ်ဒုစရိုက်ကျွလုံးရင်တော့အပယ်ကိုပါကြာမှာအပယ်ကြာပြီဆိုရင်ဒီအပယ်ပုံမှန်ရှိတဲ့သရဝတိုင်းဟာသူ့အပယ်ကြားနေတယ်ဆိုသူသိရတယ်။နင်းအပယ်မကြားတဲ့ပုဂ္ဂိုလ်လည်းဒါအပယ်ပုံသားလို့သိရတယ်။ဥပမာပြောမယ်ဆိုရင်ထောင်သားလို့ပေါ့တဲ့။အပြည့်ကျွလုံးပြီးထောင်ကြားသွားတဲ့ပုဂ္ဂိုလ်တရားထောင်ထဲမှာရှိတဲ့ထောင်သားတိုင်းဟာဒီလူကအပြည့်ကျွလုံးလို့ထောင်ကြားလာတယ်ဆိုတာကိုသိရတယ်လို့ပဲ။ထောင်ပြင်မှာရှိနေတဲ့လူကောင်းတွေကလည်းထောင်ကြားတယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာအပြည့်ကျွလုံးတော်လို့ထောင်ကြားတယ်ဆိုတာသိရတယ်လို့ပဲ။အခုလည်းဒီတိုင်းပဲဗျာဟွန်းအခုတော့မကောင်းတဲ့ပုဂ္ဂိုလ်ရောကောင်းတဲ့ပုဂ္ဂိုလ်ရောမမြင်တာရောမြင်တာရောအကုန်လုံးဒုက္ခရှိတယ်ဆိုတာသိသွားစေတယ်ဒါကြောင့်မို့ဒီကဒိဋ္ဌိခေါ်တဲ့အတ္တရှော့ပါအ
အရိယာထဲမှာအနေဆုံးဖြစ်တဲ့သောတာပန္တိမေအဲ့ဒီသောတာပန္တိမေဒိဋ္ဌိကိုဖျောက်ပြတယ်ဒိဋ္ဌိဖျောက်လိုက်တော့အတ္တမကြည့်တော့ဘူးအတ္တမကြည့်တာမဟုတ်ပါအတ္တမရှိတော့ဘူးအတ္တမရှိရင်ကြည့်စရာမရှိဘူးရှိနေလို့ကြည့်တယ်မရှိရင်မကြည့်ဘူးအတ္တမကြည့်ဘူးဆိုရင်လောဘနဲ့ကြည့်စရာအကြောင်းမရှိဘူးမာနနဲ့ကြည့်စရာမရှိဘူးရှိဘူးဘာဖြစ်လို့လဲငါမှမရှိတာငါတားချမ်းသာစရာလို့ဘူးငါတားကြီးကျွားစရာမလိုဘူးဒီတိုင်းပဲငါသားငါသမီးငါစနေငါမယားအာဘာမှမရှိဘူးဆိုရင်ဘာမှချမ်းသာစရာမလိုဘာမှကြွားစရာလည်းမလိုဘူးရှိနေလို့ကြွားတာပေါ့ဟုတ်ပြီဒါဆိုအပေကြချောင်း Do's right အခုငါဆိုတဲ့အတ္တကိုအကြောင်းပြုပြီးတော့လောဘတွေထင်ရခက်လာတယ်ပိုလိုချင်လာတာပေါ့ဗျာမာနတွေကြည်မမကြည်လာတယ်လူအထင်ကြီးခံကျင်တာပေါ့ဗျာအာနာဆိုအရှိဆုံးပညာဆိုအတတ်ဆုံးဥစ္စာဆိုအချမ်းသာဆုံးဆိုတာကိုလူတိုင်းသိနေစီရမယ်ဒါကြောင့်မို့သွားတဲ့အခါလာတဲ့အခါပြောတဲ့အခါမှာဆိုအနာတတိပြောတဲ့စကားပေါ့အသွားတဲ့အခါမှာဒါတတိစီးတဲ့ကားပေါ့ဒါမျိုးကိုမြင်စေကျင်တာအရာကမာနလို့ပြောတော့တယ်ဘယ်လာတာလဲအတတ်ခေါ်တဲ့ဒိဋ္ဌိကလာတာအဲ့ဒီလိုကျွန်တော်ရှားတာအရာလောဘဟုတ်ပြီတာမန်ရှာလို့မရရင်ပို့လို့ခြင်းတဲ့ပုဂ္ဂိုလ်ကတော့ပို့ပြီးတော့ရှာမှာပဲရှာတဲ့အခါမှာတမအားစီဝမိစ္ဆာအားစီဝနှစ်မျိုးရှိတာကိုတနည်းအားဖြင့်ပြောဆိုတော့ပုံမှန်နေ့ပုံမှန်တိုင်းရှာတာနဲ့မဟုတ်တာလုပ်ပြီးရှာတာဒါကြောင့်မို့အပေကြအကြောင်းလို့ဆိုရိုင်အပေကြအကြောင်းဒုစရဒုကမကောင်းတဲ့စရကအချင်းအတန်ကြီးတဲ့ပုံကိုပြောပါတဲ့အချင်းကောင်းတဲ့အကြောင်းမရှိတော့ရှိတော့ဘူးတဲ့မကောင်းတဲ့အချင်းတွေသူမှာကောင်းရှိတယ်အဲ့ဒါဟုတ်ပါပေါ့ဒုစရဘုဇနရဲ့တွေ့ထဲမှာဒုစရပြောပြီးဆိုရင်ပညာမတတ်တောကျတောင်ပြလူတွေကျူးလွန်တယ်ထင်တာဟုတ်ဘူးပညာတတ်တဲ့လူလည်းဒုစရလုပ်တာပဲဥစ္စာရှိတဲ့လူလည်းဒုစရိုက်လုပ်တာပဲအာနာရှိတဲ့လူလည်းဒုစရိုက်လုပ်တာပဲခုနရေးခဲ့ပြီးပြီနော်ပြောခဲ့ပြီးပြီအဲအခုခင်မှာတော့ပြောရတဲ့စကားတွေကတတိယထားတာပေါ့နော်ဒါပေမဲ့စာကိုသင်တဲ့အခါမှာဥစ္စာတော့စာတိုင်းမှန်သင်ရတာကိုတဦးတယောက်ကိုထိခိုက်စေခြင်းလို့တဦးတယောက်ကိုစော်ကားခြင်းလို့ပြောတာမျိုးဖြစ်ရဘူးဗျာဟုတ်ပြီနော်သူများတဲ့ပို့ပြီးတော့ချမ်းသာခြင်းပဲသူများတဲ့ပို့ပြီးတော်ခြင်းတဲ့ဆိုရင်သူမြတ်တဲ့ပုံပြီးအာနာရှိခြင်းနဲ့ဆိုရင်ခက်တာကကိုယ်မှာကအဲ့လိုလဲကံမကောင်းဘူးအဲ့လိုလဲဝိရိယမရှိဘူးဒါပေမဲ့ဝိရိယရှိရှိမရှိချင်းတော့ချမ်းသာခြင်းတာတားလို့မရဘူးတောခြင်းတာတားလို့မရဘူးအာနာရှိခြင်းတာတားလို့မရဘူးဘာဖြစ်လို့လောဘပါလာတာကိုအတ္တနဲ့လောဘတွဲရင်ပုံချမ်းသာခြင်းတာလေပြီးတော့အတ္တနဲ့မာနတွဲလိုက်ရင်ပေါ့နော်ငါတော်တယ်ဆိုတာငါရှိတယ်ဆိုတာသိစေချင်တာလေဒါပေမဲ့ကိုယ်ကအဲ့လိုမဆွမ်းဘူးဆိုရင်မဟုတ်တာတော့တော်တော့မယ်အဲ့ဒါကိုဒုစရိုက်ခေါ်တယ်ဟုတ်ပြီဒုစရိုက်က7ပါးရှိတယ်ဆိုတော့သိပြီဒါပဲဒါပေမဲ့လောဘဒိဋ္ဌိမာနခေါ်တဲ့ပပိစတရား3ပါးကိုအကြောင်းပြုပြီးတော့ကျွလုံးမဲ့ဒုစရိုက်က7ပါးတော့မရှိဘူးတပါးစီသွားမယ်ပေါ့နော်1ချမ်းသာခြင်းတဲ့ပုံပုံတွေကအာဒေနာဒါနနည်းနည်းကြုံလုံးလေးပြောအောင်မယ်ဘုရားတို့တိလာယူတဲ့အခါမှာပါဏာတိပါဒဆိုတာမှန်ပါတယ်ဒါပေမဲ့အာဒေနာဒါနဆိုတာမှားနေရတာတွေ့တယ်သူတို့ဆိုတဲ့အခါမှာအာဒေနာဒါနအာဒေနာဒါနလို့ဆိုတာကြားတာပေါ့နော်နားနေအာဒေနာဒါနလို့ဆိုတာကိုကြားရတယ်။တကယ်ကနားငယ်မှာရေးချပါတယ်။အတိဘယ်တစ်ခုစီဘာသာပြန်ပြမယ်။မတူတဲ့ချက်ပေါ့နော်။ရေးချအောင်ဖြုတ်ထားတာနဲ့ရေးချရှိတာကိုနည်းနည်းလေးခွဲပြီးတော့နားလည်ဖို့။အာရယ်ဒိဏရယ်ဒါနရယ်။ဟုတ်ပြီနော်။ဗမာရေးဆိုးဆိုးနေတဲ့စကားနဲ့ဘာသာပြန်ပြမယ်။အာဒိဏဒါနလို့ဆိုခဲ့မယ်ဆိုရင်အတိဘယ်တစ်မျိုးအာကမဒိနာကပေးတာဟုတ်ပြီနော်ဒါနာက
ပေးတာပဲမပေးတော့ဘူးပြီးတော့ပါပြောတာလေအိဗေကဘာမှမသိဘူးအဲ့ဘမိုင်းဆုဆုနေတယ်စက်ကလုံးပေါ့နော်အာဒိနာဒါနာဝေရမနိဒေခာဝရသမာဓိယာမိအဲ့ဒါမှားနေတယ်အခုရေးတာကြည့်တယ်အာဒိနာဒါနာအဲ့ဒီမှာအာဒိနာဒါနာဆိုရင်အိဗေတစ်မျိုးဖြစ်သွားတယ်ဒီမှာရေးချာလေးဦးဇင်းတို့တက်ကြည့်လိုက်မယ်ရေးချတက်လိုက်တာနဲ့အိဗေတစ်မျိုးကွဲသွားတယ်ဗျာအဲ့ဆိုစကားသုံးခုအဲ့သုံးခုဦးဇင်းဖွဲ့ပြမယ်အာရဲ့ဒိဏရဲ့အာရဲ့ဒိဏရဲ့ပြီးတော့အာဒါနာရဲ့ဒီအာကဒီနောက်မှာတွက်ကြလို့အာဒိဏဒါနာဖြစ်တာအာဆိုတာကမဒိဏကအပေးတာအာဒါနာကယူတာမပေးတာကိုယူတာအဲ့ဒါမှမှန်တာခုနကပြောတဲ့စကားလုံးဆိုမပေးတာကိုပေးတယ်ဆိုဒီပဲဘာမှန်းမသိဘူးဒါချုံလို့ပြောတာပါချုံလို့ပြောတာပါနော်အဲကြောင့်ဒီတိတ်ခါပေါ်လေးဆိုတဲ့အခါမှာလည်းပဲပါဏာတိပါဒဝေရမနိဒေခပရသမာနိယာမိအာဒိနာဒါနာဝေရမနိဒေခပရသမာနိယာမိဒါမျိုးလေးတော့ဆိုတောင်းလေ့ကျင့်ထားပေါ့လေရှင်မြတ်ရေးဒါလေးမှားရင်ဘာဖြစ်လဲဆိုဘာမှတော့မဖြစ်ဘူးပေါ့နော်အဲဒါပေမဲ့ကြည်တတ်တဲ့ပုဂ္ဂိုလ်ကြားတတ်တဲ့ပုဂ္ဂိုလ်ပြောတတ်တဲ့ပုဂ္ဂိုလ်နဲ့သွားတွေ့ရင်တော့ပြောခံရတတ်တယ်ပေါ့လေမင်းတို့ကလေဗုဒ္ဓဘာသာယူပြီးတော့ဒီစာလေးတော့မှမှန်မှုဆိုတတ်ဘူးလားလို့ပြောရင်ခက်တော့ခရကြည့်ရပေါ့နော်ဟုတ်ပြီအခုအတ္တကိုအခြေပြုပြီးတော့ချမ်းသာခြင်းတဲ့ပုဂ္ဂိုလ်တွေကြွားခြင်းတဲ့ပုဂ္ဂိုလ်အတ္တခြေပြုပြီးတော့တော်ခြင်းတဲ့ပုဂ္ဂိုလ်တွေပြီးရင်ကြွားခြင်းတဲ့ပုဂ္ဂိုလ်တွေအတ္တအခြေပြုပြီးတော့အနာရှိခြင်းတဲ့ပုဂ္ဂိုလ်အနာရှိကြောင်းပြခြင်းတဲ့ပုဂ္ဂိုလ်တွေပါလို့တက်တယ်လို့ကြည့်ရအောင်အပေကြကြောင်းဒုစိုက်နော်ပြောပြီးသားအတ္တကိုခြေပြုတယ်ဆိုတော့ဒိဋ္ဌိကိုပြောတာပါချမ်းသာခြင်းကလောဘနော်ချမ်းသာတဲ့ဆိုတာကိုသိစေခြင်းကမာနလောဘဒိဋ္ဌိမာနကိုတော့မမေ့တဲ့နော်ဥစ္စာအခုပြောနေစေကာလမှာပဲရှိတယ်ဟောဘီအတ္တခြေပြုတော့ချမ်းသာခြင်းနဲ့ပြောပြောချမ်းသာတဲ့ဆိုတာကိုလူတိုင်းသိစေခြင်းနဲ့ပြောပြောအတိတ်ကကံလည်းမပါဘူးပိစုံပန်လည်းပြင်းတယ်ပုံပေါ်အမချမ်းတော်ချမ်းသာခြင်းလားပေါ့နော်ဘာလို့မထင်လဲအာဒိနာဒါနာပိုင်ရှင်မပေးတာကိုယူမှာပေါ့ပိုင်ရှင်မပေးတာကိုယူမှာအဲ့ဒါကိုဇဂတ်သုံးခုဗမာရေးကတောင်းထားတာရှိတာပေါ့နော်ဩရာရဲ့ပြီးတော့လက်စာရာရဲ့ပြီးတော့သိနာရဲ့များသောပြအာဒိနာနာနာကိုဟူတယ်လို့ပဲဘာသာပြန်လိုက်တယ်ဒါတော့နည်းနည်းလေးအထင်သေးရာရောက်တာပေါ့နော်ပညာမတတ်ဘူးဥစ္စာမရှိဘူးအစင်တတ်မရှိဘူးဆိုတဲ့ပုံပေါ်တွေသူများမပေးတဲ့ပစ္စည်းကိုယူရင်ဟူတယ်လို့ပြောကြတာအော်ပညာလေးလည်းတက်တယ်ပေါ့နော်ဥစ္စာလေးလည်းတာမန်ရှိတယ်ပေါ့ဒါမှတာချမ်းသာတာမဟုတ်ဘူးအဲ့ပညာတက်တဲ့ပုဂ္ဂိုလ်ယူရင်လာစားတယ်လို့တော့မလားအာနည်းနည်းလေးအစင်မြင်လာတယ်ပေါ့နော်ပညာလေးလည်းတက်တယ်ဥစ္စာလေးလည်းနည်းရှိတယ်အာဏာလေးလည်းရှိတယ်ဆိုရင်သိနေလို့တော့မလားအဲ့ဒါအားလုံးကြည့်ကြည့်ခိုးတယ်ပြောပြောလာစားတယ်ဆိုဆိုသိနေပြောပြောပေးရတဲ့ပုဂ္ဂိုလ်ဘက်ကကြည့်ပါအခိုးခံတဲ့ပုဂ္ဂိုလ်ဘက်ကပိုင်ရှင်ဘက်ကကြည့်ပေးကျင်လို့ပေးတာလားလက်စားတဲ့ပုဂ္ဂိုလ်လည်းစားတဲ့သူဘက်ကသွားမကြည့်နဲ့လေစားသူတော့စားမှာပေါ့သိမ့်သူလည်းသိမ့်မှာပဲလေဦးဇင်းတို့ကပိုင်ရှင်ရဲ့ယူသူရဲ့နှစ်ဖက်ကိုကြည့်ရမှာလေပိုင်ရှင်ဘက်ကကြည့်လိုက်ကိုပစ္စည်းအခိုးခံရရင်ကိုကြိုက်လားလို့ပိုင်ရှင်မပေးဘူးလက်စားတာလေးတည်းပဲမပေးခြင်းဘူးရှင်ပြရင်မပေးခြင်းပဲပေးရတာပေါ့ကိုစိတ်ကိုပြန်ပေးကြည့်လေမပေးခြင်းပဲပေးရတာကိုဗျာအဲ့ဒါအာဂတိခေါ်တယ်စန္ဒဂတိလို့သူကသုံးတယ်စန္ဒတော့လောဘပေါ့နော်သူချင်းတို့ယူတာတို့တော့ပြောမှာပေါ့အခုခေတ်ဈေးကြီးပုံနဲ့ငါရဲ့သားတယောက်ကိုပညာတတ်စေခြင်းတယ်ဘိုးတယ်ပြောလာစားပြောပဲချက်တာပြောနော်ငါသားကိုပညာတတ်စေခြင်းတယ်ဒါပထမဆုံးအဆင့်လို့ကြီးမယ်ဆိုရင်တော့အောက်ကနေကြည့်ရအောင်ဟိုးတယ်ဆိုစကလုံးသုံးရတာပေါ့နော်ငါးသားကိုပညာတတ်စေခြင်းတယ်
ငါပန်းကိုဆိုခဲ့တဲ့ကဒိဋ္ဌိကိုလည်းအတ္တလာပြီကြိုးစားပြီးလုပ်ပြီးလို့မရဘူးလားရတော့ရတယ်ဒါပေမဲ့ခက်တယ်ပူရစေချင်တာလောဘပူကြီးလာတာကိုပူရစေချင်တာပညာတရှိပညာတရှိဖြစ်စေချင်တာငါဒုက္ခရရောက်ပစေတော့ငါသားငါသမီးဒုက္ခမရောက်စေရဘူးဆိုပြီးတော့သူကမလုပ်မလဲအိုးမယ်အာလူးမယ်နှိုင်မယ်တိုက်မယ်ပေါ့နော်အဲ့ဓာတွေကဒုစရကျွန်းတော်လည်းဆင်ကိုရောက်လာပြီအစကလိုချင်တဲ့စိတ်ကိုငွေးတဲ့အချိန်မှာကိုပဲစိတ်ဆင်းရဲတာကိုဆိုတာကိုကိုယ်တိုင်ပေါ့နော်စိတ်ပဲဆင်းရဲရတာအခုသူများပစ္စည်းကိုသွားယူလိုက်ပြီးခိုးလိုက်ပြီးဆိုတာပြင်ထားမိရင်တော့ကိုပါဆင်းရဲမှာထောင်နဲ့ကြားနိုင်တဲ့အရေးလဲခံရနိုင်တယ်အဲမကောင်းတဲ့ကြိုးပြေးပြီးအပယ်ကြတာခဏထားအောင်အပယ်ကြတာခဏထားအောင်နော်ဒုက္ခရောက်စေတဲ့အကြောင်းကြုံပြီးဟောလက်စားမယ်ဆိုတဲ့ပုဂ္ဂိုလ်နေကြည့်လိုက်လက်စားတော့အစုံပေါ့နော်သူဘာကြောင့်စားတာလဲမလှဘူးဘုမပြည်မှာယာထတဲ့လာခနဲ့သူ့ရဲ့သားကိုဦးဇေဘုမနိုင်ငံမှာလည်းပညာရေးလည်းတော်တော်လေးတော့ကွာတော့ကွာချတာဗျ private မှာသင်တဲ့ပညာရေးနဲ့ဒီဦးဇင်းတို့ government မှာသင်တဲ့ပညာရေးတော်တော်ကွာတယ်ဦးဇင်းတို့တရားသလောက်ပေါ့နော်အစိုးရပညာရေးကစင်ကာပူမှာဆိုရင်ပေါ့နော်အစိုးရပိုလီတို့ဘာလို့တက်ဖို့ဆိုရင်တော်တော်ခက်တာသူကကောင်းကောင်းနဲ့သူကသင်ပေးတယ်အာ private မှာတက်ဖို့ဆိုရင်မခက်ဘူးပတ်ဆိုင်ရှင်ရပြီအဲ့မျိုးပေါ့နော်ကြောင်းမြန်လေးကြည့်ပဲအခုဗမာနိုင်ငံမှာကြာတော့အစိုးရဂျောင်းဆိုရင်နည်းနည်းနေတယ်လို့ပြောတွေးတာပေါ့နော်အပြင်ဂျောင်းဆိုရင်ကောင်းတယ်ပေါ့ဘာမှနိုင်ငံမှာ private ကျောင်းနေရှိတာပဲအဲ့ကျောင်းမှာထားပြီဆိုရင်စွာကျောင်းနဲ့မတူဘူးလေဒီကကြည့်ပါပြီနဲ့ကိုသောပညာတက်စီနာပေါ့တူတူကိုပဲလေဘာဖြစ်ပညာတက်စီညာကိုကြွားကျင်လည်းပါတာပေါ့ကိုသောပညာမတောက်ဆိုရင်ဘသူကြားမှာမှကြွားလို့မရဘူးငါမှသားတယောက်ရှိတယ်ငါသားဘာပညာမှမတက်ဘူးဘလို့သောကြွားမှာတော့အဲ့ကြွားကျင်တဲ့စိတ်ကမာနပဲအဲ့ကြောင့်သူ့ကိုဖြစ်စေချင်တာအဲ့ဒါလောဘဘသူလဲငါပါဒါကြောင့်လောဘဒိဋ္ဌိမာနသုံးပါတွဲကိုတွဲပြီးတော့ဖြစ်နေတာကိုပြောပြတာအဲ့ဆိုတော့ပဲဘာလို့မလဲသူရတဲ့လက္ခဏာနဲ့မလုံတော့ဘူးသူရတဲ့လက္ခဏာသူမိမပေးတာနဲ့တင်ခန့်နေပြီဒါပေမဲ့သူသားကိုပြင်ရတတ်စေခြင်းနဲ့တော့ဘာလို့မလဲလာတော့စားမှာပဲစားပြီတယ်သွားတာပဲအဲ့အဲ့ကြောင့်ဥစ္စံတို့သင်ရတဲ့အထက်မှာပေါ့နော်လက္ခဏာကောင်းကောင်းပေးရတဲ့လူတွေရှိတယ်တဲ့လက္ခဏာကောင်းကောင်းပေးရတဲ့လူတွေတဲ့ဒီလူသက်သမားနေထောင်းချာတတ်သူတဲ့သုံးအမျိုးဖြစ်သူဒီတဲ့ချင်းညာမသိတာပေါ့ပေါ့နော်လူသက်သမားကိုလက်ခအများပေးရမှာလားဆိုသူကမြင်တာထင်တာရှိအောင်ပြောရတာဘူးဗျာကိုယ့်ရဲ့သားတရားကိုအခုပြောနေရမှာလားဒီစရိုင်းအောင်ကြပြီကျမကောင်နေကြနော်စရိုင်းအောင်နေကြပြီကျမရေယူဆိုင်ကြတဲ့ဘာဆိုလို့လဲတိမာပေါ့နော်ကျောင်းတို့စရိုင်းအောင်လာတယ်ဆိုပါစစ်တေတက်မယ်ဂုံတို့ဘယ်နဲ့ပါတာနဲ့ပါလာပါလာသူစစ်တေတက်မယ်ပေါ့ဒါပေမဲ့သူကမမီဘူးလေအမှန်သာမီမီမှာဉာဏ်မမီဘူးသူဆံအောင်ဖြစ်ချင်တယ်ပြီးတော့မိဘတွေဆံအောင်ဖြစ်စေချင်တဲ့ဂုံရှိစေချင်တယ်ဆံအောင်ဖြစ်ချင်တာကလောဘနဲ့ပတ်သက်တာကိုသူဆိုငါကိုမိဘတွေဂုံတက်စေချင်တယ်မာနအဲ့ဆိုတော့ဘာလို့မှာစာကူးချမှာပဲအဲစာကူကြတာရှင်မအာရဏနာဘာဆိုင်ကိုတော့ပို့တာပဲလေစာကူတာရှိတာပဲအဲလိုဘာဖြစ်သွားအောင်သွားတာပဲလေအဲ့ဒါလိန်စားတာပဲညာစားတာပဲအဲ့လိုပုဂ္ဂိုလ်တွေကိုတဲ့တိတိကျကျလာခလိုက်ပေးရတယ်တိကျလည်းပြန်သင်ပေးရတယ်တဲ့သူ့ကိုခုတ်ခွင်ပေးတော့မဖြစ်ဘူးတဲ့ခုတ်ခွင်ပေးလိုက်ပြီးဆိုရင်တဲ့သူကပညာမတတ်ပဲနဲ့တကယ်တွေ့ကြုံမရှိနဲ့ဆင်အောင်ဖြစ်လာမယ်ဆိုရင်သူကလိုင်စင်ရသွားတာဗျာသူသက်လို့တည်သွားရင်သူကဘာပြောလဲဆိုတော့သေးတော့မကောင်းပါဘူးဗျာခင်ဗျားလူနာရောက်တာနောက်ကြတော့ပါဘာတတ်နေလဲဟောသေးနေပြီ
ဟောလေအဟလာကျမတို့လေကျွန်တော်တို့လေကောင်းတာမရလို့နောက်ဆုံးကို့မှာပဲပြည့်ပြီတင်းကြံပြီဒုက္ခရောက်တာပဲအဲ့ဒီဒါကြောင့်မို့အဲ့ဒီပုံပေါ်တယ်ပညာနဲ့တန်းအောင်လုပ်ပေးရတယ်ဥစ္စာနဲ့မြင်များပေးရတယ်လက်ခကောင်းအောင်ပေါ့နော်အဖြစ်တော့လက်စားမှာလက်စားတတ်တယ်ဒါကြောင့်မို့စာအုပ်ထပ်တာတောင်မှနေပဲဆိုင်နဲ့ပို့ပေးရင်စာအုပ်တိမာပါနော်တိမာပါစေခိုင်းပါသွားပူရင်ပေါ့နော်လက်စားတာဘာဖြစ်လို့လူကျင်တာဟုတ်ပတ်စံပို့ရတာဟုတ်ပြီးတော့ထောင်ချတတ်လို့ဒါတရားသူကြီးရှင်းနေတယ်တရားသူကြီးတို့ပြီးတော့ရှင်းနေတော့ပေါ့နော်သူတို့ကပညာတကယ်မတတ်ခဲ့ဘူးပညာတကယ်တတ်တာမှန်ပေမဲ့သူတို့တတ်တဲ့ပညာနဲ့ညီမျှတဲ့လက္ခဏာမရဘူးဆိုရင်ဘာလို့မထင်လို့လဲသူလည်းလူသားလေသူလည်းလူကျင်တာပေါ့တို့လူကျင်ဘာလို့မှာတော့လက်စားမှာပေါ့အနေထိုင်နဲ့အပြည့်မရှိသူအပြည့်ရှိသူဖြစ်လို့ဖြစ်အပြည့်ရှိသူအပြည့်ကင်းသူဖြစ်လို့ဖြစ်တဲ့စဉ်းစားကြည့်ဆံဝဲအသုံးမချမှုကြောင့်လူတွေယော့သွားတယ်ရှင်းနေရဲ့လက်စားမှုကြောင့်လူငယ်လူရွယ်တွေထောင်ထဲရောက်သွားကြတာနိုင်ငံတိုးတက်အောင်လုပ်ပေးနေစမ်းမရှိဘူးလို့နောက်ဆုံးအမျိုးဖြစ်သူဆရာမလေးသူတို့ကတစ်နှစ်တစ်နှစ်မနေဘူးမွေးတာတော့ပုံမှန်ပြမလို့ပို့ဆိုတယ်တန်းမှဆိုရင်တယောက်တင်တယ်ပေါ့နော်အိုးတခန်းမှဆိုရောင်း50တော့ရှိတယ်ဆယ်နှစ်ဆိုရောင်း500ရှိနေပြီသူကပညာနဲ့တကယ်မတတ်ခဲ့ဘူးဒါပေမဲ့ချမ်းသာကျင်တာပဲလေဘာချမ်းသာကျင်တာပညာတတ်တာမတတ်နိုင်မဆိုင်ဘူးလေဗျာဘယ်ဘာပညာမှမတတ်တဲ့ပုဂ္ဂိုလ်လဲသွားမကြည့်မင်းဆင်းရဲကျင်တာချမ်းသာကျင်တာမင်းချမ်းသာကျင်တာပဲသူကချမ်းသာကျင်တာပေါ့ဘလို့ပဲသူပညာတတ်ခဲ့တယ်ပြောပြောဒါပေမဲ့သူရတဲ့လက္ခဏာနည်းနည်းလေးဆိုရင်သူကျတော့ခိုးတာမဟုတ်ဘူးဒီထဲမှာလောက်တာပဲလေချမ်းသာကျင်တာပေါ့ကြည့်ကြည့်တယ်မချမ်းသာရင်လေလေအစင်တော့ပြေတော့ပြဖို့လိုတယ်။ဒါကြောင့်ဘာလို့မညာလို့ဘာအကုန်လုံးရှုပ်ကုန်တာ။အဲဆိုတော့သူ့ကိုအကြောင်းပြုတော့အဲ့လက်စားတဲ့ဆရာဆရာမအကြောင်းပြုပြီးတော့ပညာလိုက်တင်တဲ့ကျောင်းသူကျောင်းသားတွေဟာပညာတကယ်မတက်ဘူး။ဆောင်းဖို့တော့အောင်းတယ်။အဲဆိုအဲ့ဒီမျိုးစင်ဆက်ပေါ့နော်။တနေငံလုံးအကုန်လုံးပညာမတက်ဝဲတော့ရကြတယ်။ပညာမတက်တဲ့လူတွေစုနေတော့အကုန်လုံးတစ်မျိုးလုံးပြက်တာ။ဒါကြောင့်မို့အမျိုးဖြစ်တဲ့ပုံကိုယ်တွေထောင်ချတတ်တဲ့ပုံကိုယ်တွေဆရာဝန်တွေကိုပညာတတ်အောင်လည်းသင်ပေးရတယ်။ပြီးတော့လုံလောက်တဲ့လက္ခဏာနဲ့စတိပဲဖြစ်အောင်လည်းကူညီပေးရတယ်တဲ့။အဲ့လိုမျိုးသူကလောဘကြီးလာပြီဆိုရင်ကြွားကျင်စရိများလာပြီဆိုရင်တဲ့။ဟုတ်တော့မဟုတ်ဘူး။သူတို့တိတ်ခအဲ့လောက်ထိအကြမခံဘူး။လက်စားတာ။ဒါပေမဲ့သူတို့မှာသိရလောက်တဲ့ဒီအာဏာမရှိဘူး။သူတို့မှာသိရလောက်တဲ့ဒီအာဏာမရှိဘူး။ဒါပေမဲ့သိတဲ့တိုင်းနိုင်ငံတွေရှိပြီဆိုတော့ဒါကြာခုမှာပေါ့နော်။ဘာကြောင့်လဲလူချင်းလူပေါ်냐မလို့ချင်းဘာလို့သိမ့်မှာ။အိုးနော်အဲ့ဒါကြောင့်အခုလိုမျိုးပေါ့နော်။အာဒိနာဒါနာကျွလွန်တဲ့ပုဂ္ဂိုလ်တွေရဲ့စိတ်ကိုပြန်ကြည့်တဲ့ခါမှာတိငါဆိုတဲ့အတ္တဒိဋ္ဌိကရှိနေတယ်။နှစ်ငါချမ်းသာမှဖြစ်မယ်။သုံးချမ်းသာတဲ့ပုဂ္ဂိုလ်ပဲဆွေမျိုးတော်တင်တာအာလူပြောမလားဆွေမျိုးမဟုတ်ပါဘူးကွာဆွေမျိုးပါရွှေရှိမှအမျိုးတော်တင်တာငွေရှိမှမျိုးတော်တင်တာအဲ့ဒီရွှေရှိမှမျိုးတော်တင်တဲ့ငွေရှိမှမျိုးတော်တင်တဲ့ဆိုရယ်စကားရဲ့နောက်မှာကြည့်လိုက်ကြွားကျင်တဲ့စိတ်တွေမာနတွေပါနေတာအဲ့ဒီလောဘဒိဋ္ဌိမာနဆိုတဲ့အကြောင်းတရား၃ခုကိုမှီပြီးတော့ဘာလို့လဲဆိုရင်အာဒိဏဒါနာမပေးတာကိုယူပြီးဟောခိုးနေတဲ့လူကြတဲ့မှာခိုးတာပြဿနာမရှိပါနဲ့မခိုးတဲ့လူကြတဲ့မှာသွားခိုးရင်ပြဿနာတက်တယ်ဒီတိုင်းပဲလန်စားတဲ့လူကြတဲ့မှာလန်စားတာသိမသိတာပါနဲ့လန်စားတာအေးယူတဲ့ပုံကနဲ့သွားတွေ့ရင်ပြဿနာတက်တယ်သိနေကြလူတွေသိနေတာပြဿနာမရှိပါနဲ့လို့သိလို့မရတဲ့အရာတွေသွားသိရင်တော့ပြဿနာရှိတာနိုင်တယ်အဲ့ဆိုတော့ပိဿုပ္ပံမှတင်ပဲ
အဖမ်းခံရတတ်တယ်အချုပ်ထည့်ရောက်တတ်တယ်ထောင်းလဲကျတတ်တယ်ဒါကမကောင်းတဲ့အကျိုးကိုစပေးပြီနော်အပြစ်ရှိအောင်မဟုတ်တော့ဘူးမကောင်းတဲ့အကျိုးကိုစပေးပြီပေးဆုပ်ပန်းမှာဓာတ်တင်ပဲလားဆိုတော့အဲ့ဒီပုဂ္ဂိုလ်ဟာတဲ့တေအာကုသို့ဖြစ်ခဲ့တယ်နှင်းမကောင်းတဲ့အကျင့်ကိုချင့်ခဲ့တာဖြစ်တဲ့တွေ့တယ်သိပြီးတဲ့နောက်မှာလည်းမကောင်းတဲ့ပုံကိုရောက်ပါတဲ့။ဟောသူလုတ်ခဲ့တဲ့အာကုသို့အကျိုးဟာအကျိုးဆက်အနေနဲ့နောက်ထပ်ထပ်ပြီးတဲ့အခါမှာနောက်နောက်ဘဝတွေမှာနောက်နောက်ဘဝတွေမှာပေါ့နော်။ဒါကပိဿုပ္ပံမှာကြုံတာ။နောက်နောက်ဘဝတွေမှာတဲ့။ကျန်သူမျိုးဟုတ်ကျန်သူမျိုးရေးတာလေ။ဒါမြင်တော့တော့ကျန်သူမျိုးမာပါနဲ့ကျောင်းရမယ်ပြီးပြီလုံလောက်ပြီအဲ့လောက်ဆိုရင်စင်ရတာချမ်းသာတယ်ပြောမနေနဲ့ပိုင်ဆိုင်ပစ္စည်းရေးတဲ့ပါသွားမယ်မေးလောင်သွားမယ်ဆိုမွေးပြီးသားမှာဘလောက်ပဲပိုင်ပိုင်ဒီအာနာရှိပါတယ်ဆိုပုံကိုယ်ရဲ့သိရင်မွေးပြီးသားမှာဘလောက်ပဲလုံချုံနဲ့လုံချုံထားတယ်ပြောပြောခိုးတဲ့ပုံကိုယ်နဲ့တွေ့လို့ပါသွားရင်မွေးပြီးသားမှန်းဘလောက်ပဲချမ်းသာတယ်ပြောပြောပါဆိုသမီးဆိုနဲ့သွားကြောက်ရင်မွေးပြီးသားမှန်းသူတို့ပြဿနာရှင်နေတယ်နဲ့သူတို့တွေလုံပြီးနေရတယ်နဲ့ကိုမလေးအလုံးမလုံးမလုံးနိုင်ဘူးပိုင်ဆိုင်နေမြတ်သူ့ကိုပေးနေရတာသွားပြီတချို့ပြောကြတယ်အမလေးငါတို့များလေဘာမှလုံစားလို့မရဘူးကြုံလိုက်တာမှန်တယ်မှန်တယ်ချမ်းသာခြင်းနဲ့စိတ်ကျွမ်းကျင်တဲ့စိတ်နဲ့ကျุလုံခဲ့တဲ့အပြစ်တွေကိုကိုပြန်ပေးတဲ့အခါမှာလေကိုကနာကျင်ရတယ်ပေါ့လေတကယ်တကယ်တော့ပြန်မမြင်နိုင်တာကိုအဲ့ဒါကြောင့်လောဘဒိဋ္ဌိမာနကိုအကြောင်းပြုပြီးတော့အာဒိဏဒါနာကျุလုံနဲ့အောင်အပယ်ကျသွားတာခဏထားအပယ်ကျတဲ့အကြောင်းကိုပြောမယ်နော်အခုကျุလုံတဲ့အပြစ်အပယ်ကျကြောင်းဒုစရဒီဒုစရကျุလုံရဲ့အပယ်ကျနိုင်တာကိုပြန်ကန့်ကိုကြည့်ပေစုပ်ပန်လည်းအဆင်မပြေဘူးတန်တရာတို့လည်းစိတ်မချရဘူးဒါနံပါတ်1ကျุလွန်တဲ့အာဒိဏဒါနာပေါ့နော်ဟုတ်ပြီအဲ့ဒီလောဘဒိဋ္ဌိမာနာလောဘကြီးလာရင်မာနာကြီးလာရင်အတ္တကြီးလာရင်ဒီပြည့်တခုပဲကျุလွန်တာဆိုမဟုတ်ဘူးဗျာတဲ့နိကာမေသူမေသာစာရာသူတပါတာမေယပုံမှန်လည်းပြင်မှာဘူးဝုံလေးဘူးတဲ့သူကသူစိတ်သူမထိန်နိုင်တော့ဘူးလေမထိန်နိုင်ဘူးဆိုတာအာလောဘပွင့်ကျသွားတယ်လောဘပွင့်ကျတော့ဘာလို့လဲငါရဲ့လောဘကိုငါမထိန်နိုင်တော့ဘူးဆိုတဲ့တနည်းဟာအဲ့ဒီဘုရားအပြည့်ကျွတော့ဘုရားအစင်းနဲ့ဖြစ်နေတာမျိုးဟုတ်ကံမေသူမိစ္ဆာစရာဂျွလွန်ပါပြီတဲ့ဒါပေမဲ့ဗျာသူများပါမေယားကိုကိုယ်ကသွားမှားမယ်ဆိုကြတဲ့ကသူများရဲ့မိဘတွေကရောသူများရဲ့ယောက်ျားတွေကရောလက်ခံပါတယ်လားသင်စင်သားဘောပိစောပံတန္တရာကခန္ဓာဆင်းရဲမဲ့အကြောင်းတွေဖြစ်သွားပြီစိတ်ဆင်းရဲမှာကိုတော့အစားကြတဲ့ကပါပြီသားဒါမျိုးကျူးလွန်ခြင်းနဲ့စိတ်မွေးပြီးဆိုတာနဲ့ခနာအငိမ့်တာမဟုတ်ဘူးစိတ်ကတန်တာမဟုတ်ဘူးတို့တော့ပြောမှာပေါ့လေသူစိတ်တန်တာမတန်တာဘယ်သူသိလို့လဲမပူနဲ့မပူနဲ့နော်ကောင်းတာလုပ်မယ်လို့တွေးတဲ့အချိန်တည်းမှာကိုမကောင်းတာကိုတွေးခဲ့တဲ့စိတ်တွေဟာကိုအများကြီးနှောက်ယှက်ပေးတာကိုအခုနောက်ထပ်သူကကျူးလွန်တော့မယ်ကိုကျူးလွန်တော့မယ်ဆိုကျူးလွန်ခင်သူကတွေးရတာပဲလေဘယ်ဘလို့ခိုးသွားမလဲဘလို့ပိုးတွေးရမလဲအာအမျိုးမျိုးတွေးနေရတာကွာသူကစိတ်ဆင်းရဲရတာတွေးမှပြီတဲ့ဗျာ gain ဘယ်ဘလို့ပုံစံနဲ့တွေးမှာတော့စိတ်တာနဲ့တွေးအကျွလွန်ခံတဲ့ပုံကိုယ်ဖက်ကကြည့်ကြည့်ယောက်ျားရှိတဲ့အမျိုးသမီးတယောက်ပုံမှာသူကကျွလွန်ခံမယ်ဆိုရင်ယောက်ျားမရှိပေမဲ့မိဘရှိတဲ့ပါသမီးပုံမှာသူကကျွလွန်ခံမယ်ဆိုရင်ပြင်ထားပိစုတ်ပံပါအဖန်လဲခံရနိုင်တယ်အထုတ်လဲကြနိုင်တယ်ထောင်းလဲကြသွားနိုင်တယ်အဲ့ဒါတွေကခန္ဓာကိုစည်ရခြင်းအကြောင်းဒါပိစုတ်ပံပါတန္တရာမှာပြင်ထား
အခုဦးဇင်းတို့မြင်နေတွေ့နေအခုကဘာရလေတော်တော်အဝေါ်ဆရာကောင်းလောက်အောင်ဖို့ဖြစ်လာပြီဗုဒ္ဓရဲ့တရားထဲမှာပါတယ်ပေါ့နော်အာဓမ္မရာဂမိစ္ဆာဓမ္မဆိုပြီးတော့စကားနှစ်ခုပါတယ်ရာဂတွေကတဲ့တာပြင်းထန်လာတယ်တဲ့ရာဂတွေကထိုင်ရတဲ့ရခက်လာတယ်ပေါ့နော်ယူယောရာဂမဟုတ်တော့ဘူးလောဘမိုးစပြောခဲ့တာယူယောရာဂပဲပြောခဲ့တယ်ပြေမိစ္ဆာဓမ္မတဲ့မှန်မှန်ယဉ်ကျင့်လာကြတယ်တဲ့။ဟောအာရမရာဂဖြစ်လာပြီးမိစ္ဆာဓမ္မဖြစ်လာပြီဆိုရင်တဲ့ gay to gay lesbian to lesbian ချစ်ကြကြကြတယ်မှားကြတယ်ပေါ့နော်။ဒါတစ်ဆင့်။နောက်တစ်ဆင့်ကအမေနဲ့သားအဖေနဲ့သမီးမှားလာကြတယ်တဲ့။အဲ့ဒါကရာဂတအားကြည့်လိုက်ရင်ရာဂဆိုလောဘရဲ့အောက်မှာပဲကို။အခုကြည့်ကံရဲ့အကျိုးပေးပေါ့ဒါသန္ဓရာအကျိုးဆိုတာဒီဘဝကလွဲရင်နောက်ဘဝတွေမှာကြုံမဲ့အတွေ့အကြုံရလာမဲ့အကျိုးအားသန္ဓရာအကျိုးလို့ခေါ်တယ်။ဟုတ်ပြီအပေကြတာကိုခဏထားနော်အပေကြတာကိုဆက်မပြောသေးဘူးဘယ်ပုံရောက်လို့မပြောသေးဘူးအပေကြနိုင်တယ်ပြီးတော့ရလာမဲ့ဒုက္ခကမျိုးအမိဖြစ်မယ်မိမဖြစ်မယ်ပေါ့နော်ဟုတ်ပြီမိမမဖြစ်ဘူးကံကျွင်းကကြံသေးတယ်တို့ရဲ့အကျိုးပေးဦးမယ်ဆိုတော့ပြောပြောမလဲ6ပေါ့လေမိမမှလည်း6ရှိတယ်ယောက်ျားမှလည်း6ရှိတယ် lesbian အဲ့ဒါ gay ဆိုတာအဲ့ဒါတွေကကုသိုလ်ကံကြောင့်ဖြစ်တာမဟုတ်အကုသိုလ်ကံကြောင့်အကုသိုလ်ကံကြောင့်ဖြစ်တယ်ဆိုတာအတိတ်ကသူရဲ့စိတ်ကိုသူမထိန်းနိုင်ခဲ့လို့တခြားမို့လောဘကိုမထိန်းနိုင်ခဲ့လို့ကျွနုံတဲ့အပြစ်တွေကြောင့်ရှင်မြတ်ဘာနဲ့သက်တည်ပြမှာတော့ဒါတွေရှိလားဆိုတော့ဥစ္စေဗုဒ္ဓယုံကြည်သူဆိုတော့ဗုဒ္ဓရဲ့တရားနယ်ပဲပြောရမှာပေါ့နော်ဒီပြဿနာနဲ့ပတ်သက်ပြီးကျွနုံတဲ့ပုဂ္ဂိုလ်ဥစ္စေဝေဝေးလန်လန်ရှာစရာမလိုနဲ့ရှင်အာနန္ဒာကိုဆက်သွားရှာရမှာပဲသင်ချတဲ့ပုဂ္ဂိုလ်ပြောရမှာဟုတ်ဗျာတေဇာတုနေမဘူဇံနာဝိဝေဆိုပြီးတော့ဇတ်တော်ကြီးစဝတ်ရှိတယ်။အဲ့ဒီဇတ်တော်ကြီးစဝတ်ထဲမှာနာဆိုတဲ့နာရတဇတ်တော်တခုပါတယ်။အဲ့ဒီနာရတဇတ်တော်ရဲ့ဖြစ်စဉ်မှာသွားတွေ့ရတယ်ဗျာ။ဘင်ကြီးမှာသမီးတယောက်ရှိတယ်။အဲ့ဒီသမီးတွေကသိချောသိလှပေါ့လေ။သမီးအလေးတယောက်တည်းဆိုတော့လူလေးသေးမရှိအောင်ထားပေးတာကအဖေးဆိုတဲ့ပုံပေါ်15ရက်တက်ခါသူ့အသည်ပြထုတ်ပြီးတယ်။သမီးပြောခြင်းသလားပြောလှုပ်ခြင်းသာသာလှုပ်သမီးလှုပ်ခြင်းသာဘာမှမတားရဘူး။အဲ့ဒီဘင်းကြီးမှာအမန်တယောက်လည်းရှိတယ်။ပြီးတော့အနားမှာနေပြီးတော့လူလေးသေးမရှိလှုပ်ပြီးတတ်တဲ့ကြုံယုံတယောက်လည်းရှိတယ်တဲ့။တည့်ရမှာဘုရင်ကြီးကနေပြီးတော့တော့ကမေသမီးဆိုတာအများကြီးပဲကျွလွန်ထားတာဘုရင်ကိုတည်တဲ့တိုင်းပဲအဲ့ဒါနဲ့ဒီတွေပါစီတွားပြီးတော့သူကမေးတာပေါ့နော်ကိုသူအကူသူရဲ့အကျိုးတွေပြီးတော့မိဘကိုလှုပ်ချွေးတဲ့အတွက်ရလာမယ့်အကျိုးတွေသူကမေးတာကိုဗျအဲ့လိုမေးတဲ့အခါမှာကိုသူအကူသူကျိုးဆိုးလည်းမရှိပါဘူးကွာမိဘလှုပ်ချွေးလို့လည်းပဲအကျိုးမရှိပါဘူးတော်အားလုံးဟာကဘာပေါင်း8400ပြည့်ရင်ကောင်းသူရောဆိုးသူပါလွတ်မှာကျွတ်မှာတဲ့အမလီသူကလည်းဟောတာဒါကြောင့်မို့အဲ့ဒါကကံရဲ့သဘောတိုင်းကိုဖြစ်နေတာကိုကသွားပြင်လို့မရဘူးဒါကြောင့်မို့မကောင်းတာပဲလွတ်လို့ကောင်းတာပဲလွတ်မကောင်းတာလွတ်လဲပဲ8400ပြည့်ရင်ကျွတ်မှာပဲကောင်းတာလွတ်လဲပဲ8400ပြည့်ကျွတ်မှာပဲဆိုဟာကောင်းတာလွတ်ရတာပဲတိတ်ခါအကြသလိုမျိုးအဲ့ဒါနဲ့လေအဲ့ဒီဘင်းကဒါသဘောကျတာဘာဖြစ်လို့သူကမကောင်းတာလောရတာကြိုက်တာဟုတ်ပြန်မကောင်းတာလောရတာကြိုက်တဲ့ပုဂ္ဂိုလ်ကိုမကောင်းတာလုပ်လို့ကောင်းတာလုပ်လို့8400ပြည့်ရင်ကျွတ်မယ်လွတ်မယ်ဆိုတော့ဗျာမကောင်းတာပို့လို့တာပေါ့အဲ့လိုပို့လို့ဖို့တွေအကြောင်းကဖန်လာသေးတယ်စေတူကြီးရဲ့စေတူကြီးကအလန္ဒာရဲ့အလာတာစေတူကြီးပြီးတော့ဂျုံကဘီစကဂျုံသူတို့နှစ်ယောက်ကြောင့်လည်းပဲပြဿနာပိုကြီးသွားတာ
यदि योसो जे को चाबी करेगा बेगा तबो जाने भी ऐ तबो जाने जे मावे ठाकन भी रे लू निया बोला रे बे आला दा से दो जी परमासन ठाकन ने से या तई मना बे बाकी लो मन दे तो चनो को डाइन प्यो ये रे चनो को डाइन ती रे चनो हा ली रे ဒီစေတူကြီးမဖြစ်ခင်ရှေဘွားပေါ့နော်စေတူကြီးမဖြစ်ခင်ရှေဘွားမှာတော့ကသူကသွားတတမာဖြစ်ခဲ့တာတဲ့တကယ်လို့သာမကောင်းတာလို့လို့မကောင်းတဲ့ကြိုးပြီးမယ်ဆိုရင်ကျွန်တော်ကလူဖြစ်เสียလဲကြောင်းမရှိဘူးယာထူးကြီးကြီးလဲရเสียကြောင်းမရှိဘူးမကောင်းတဲ့အကြောင်းတရားမကောင်းတဲ့ကြိုးမပြီးလို့ကျွန်တော်ဟာလူလဲဖြစ်လာတယ်ယာထူးကြီးကြီးလဲရတယ်အဖေတို့ကျွန်တော်ပြောနေတာကျွန်တော်ကိုယ်တိုင်မျက်စိနဲ့မြင်လို့မြင်နေတာအတိတ်ဘဝကိုတဘဝစာမြင်တာပေါ့နော်နောက်ထပ်ဘီဇကကျောင်းလဲဟုတ်တယ်မကောင်းတဲ့ကံကားတာအကျိုးမပေးတာမဟုတ်ဘူးနော်တဲ့ကောင်းတဲ့ကံလဲပဲကောင်းတဲ့ကျိုးပေးတာမဟုတ်ဘူးတဲ့ဒီဘီဇကကျောင်းဖြစ်လာတဲ့လူဟာအတိတ်ဘဝပေါ့နော်တဘဝကတ်နေတဲ့ဘဝဒီကြုံမဖြစ်ခင်ဘဝတော့ကသူကတတိဖြစ်ခဲ့တာကောင်းတာလုံးရင်ကောင်းတာရမယ်ဆိုတဲ့အတွေ့တတ်တာနဲ့ပဲကုသိုလ်လုပ်ခဲ့တာကိုကုသိုလ်လုပ်တယ်ကုသိုလ်လုပ်တယ်ကုသိုလ်လုပ်တယ်ဒီတော့ကုသိုလ်လုပ်ပါရဲ့နဲ့ပေါ့နော်တကယ်ဆိုရင်ကျွန်တော်ကဒီဘဝမှာကြုံဖြစ်เสียအကြောင်းမရှိဘူးအာကုသိုလ်လုပ်တဲ့လူကယာတုကြည့်ပြီးတော့ကုသိုလ်လုပ်တဲ့လူကယာတုနိုင်နေတယ်ဆိုတော့ဒါကုသိုလ်အကုသိုလ်အကျိုးဆိုတာမရှိဘူးဆိုတော့တေချာသွားပြီဗျာအော်သူတို့နှစ်ယောက်ကထောက်ခံလိုက်တော့ဘင်းကပိုဆိုတာဟာအဲ့ဒီနေ့ကစပြီးတော့လေဘင်းလေနိုင်ငံမှာရှိနေတဲ့အမျိုးသမီးငယ်လေးတွေရောဘာရောသူကြိုက်တဲ့ဆိုရင်ချိန်မရွေးကိုအပြည့်ကျွန်းလို့တာဘာလို့အပြည့်မှမရှိတာအဲ့ဒါကိုသိနေတဲ့အခုစာဆိုတဲ့အမျိုးသမီးရူစာတာအာနန္ဒအတ္တရူစာမင်းသမီးသူတို့စမ်းနေတော့ရှန်နာရမင်းသမီးဖြစ်တာတပွားတယ်မဟုတ်ဘူးဟွန်းအဲ့ဒါကိုအဖေကျူးနွန်တာလည်းတွေ့နေတယ်ပြီးတော့ဒီနေ့ပြောတဲ့စကားလည်းသူကြားရတယ်ဒါမဲ့အဖေကတော့မှားနေပြီဒီအဖေကတော့မှားနေပြီဘာဖြစ်လို့မှားတယ်ပြောနေတဲ့ဆိုရင်ရူစာမင်းသမီးကတဲ့ဆက်လေးဘဝမြင်တာပြီးခဲ့တဲ့ခုနှစ်ဘဝရဲ့နောက်ထပ်ကြုံမဲ့ခုနှစ်ဘဝရဲ့ဆက်လေးဘဝကိုမြင်နေတာလေကံကြီးအဲ့လိုဆလေးဘဝမြင်နေတော့မကောင်းတဲ့အကြောင်းတရားကမကောင်းတာအကျိုးမပေးဘူးကောင်းတဲ့အကြောင်းတရားကကောင်းတာအကျိုးမပေးတော့မဟုတ်ဘူးသူဘာဖြစ်လို့မိမှန်ပြတော့သူသိတယ်ဘာဖြစ်လို့လဲဆိုတော့ရှင်နာရလည်းခေသူမောကိုလောဘလိုလိုက်ရင်လေမှားခဲ့တဲ့တမှာသူလည်းပါတာပဲအော်အဲ့ဒါကိုလေအားရပါရသွားမလို့သူတို့ကောင်းတော့မှားသေးတယ်ငါတို့လည်းမှားမှာတော့သွားမလုပ်နဲ့သူတို့ကောင်းတော့မှမှားနိုင်ပြီးကိုလိုစင်တန်ကအမှားရအောင်ကိုကြတတ်တယ်လို့အသိဉာဏ်ယူပြီးတော့ရှောင်ကျဉ်အောင်စူးစမ်းတာမျိုးတရားလေးမင်္ဂလာတရားတော်မှာဟောတာသိမှန်တာပဲအာသေဝနာပါဠိပန္တိတသေဝနာဆိုတာပေစုပ်ဗန်တန္တရာမတွေ့တဲ့ပုဂ္ဂိုလ်မျိုးမပေါင်းနဲ့ပေစုပ်ဗန်တန္တရာတွေ့တဲ့ပုဂ္ဂိုလ်ပဲပေါင်းဘာဖြစ်လို့ပေစုပ်ဗန်တန္တရာမတွေ့တဲ့ပုဂ္ဂိုလ်ပေါင်းပြီဆိုရင်လည်းကောင်းတာမလုပ်ဘူးမကောင်းတာပဲလုပ်တော့တာအခုရှင်အနာရအလောင်းတထေသာဆိုတော့တထေနဲ့ပဲပေါင်းမိတာပေါ့အခုခေတ်ဆိုရင်ဘာသွားလို့သွား KTV သွားလို့သွားအဲဒါလေးသွားတာဘာဖြစ်တယ်မလို့ဒါကတော့ကိုတွေးတာပေါ့ပြအဲ့ဒီနောက်မှာဘာရှိမလဲကိုမှမသိတာအခုရှင်အနာရအလောင်းသွားပြသွားတာသူ့ဘေးရှင်းပြတာရိုးစံမင်းသမီးကအဖေးမကောင်းတဲ့အကြောင်းတရားမကောင်းတဲ့ကြိုးပြီးဆိုရှိတဲ့သမီးကိုယ်တိုင်ပဲအိမ်မှာဗျာတထေသားဆိုတော့ဗျာဟိုလိုကဖားဒီလိုကဖားပြီးတော့တထေချင်းရဲ့လည်းမြောက်မှာပေါ့လေသွားကြဆိုဟိအိမ်မှာကာမေသူမိစာစာရကျူးလွန်တာကာမေသူမိစာစာရှင်မြတ်ဒုသနာတော့ပြောလို့မရတော့ရတာပေါ့ဒုသနာတော့မထင်ရှားဘူးလေရှင်အနာနာပို့ထင်ရှားတာရောရှင်အနာနာလို့ပုဂ္ဂိုလ်မျိုးတောင်မှအပြည့်ကိုကျူးလွန်တဲ့အတွက်အပြည့်ကိုခန္ဓာနဲ့ပေပြီးစက်ခဲ့တော့သိစေချင်တာဒါကြောင့်အကုသိုလ်ကလေစိတ်ကိုပဲဆင်းရဲစေတာမဟုတ်ဘူး။ဒုစရလုပ်ပြီးဆိုရင်ကိုယ်ပါဆင်းရဲရတာ။သူမဖြစ်ချင်ပေမဲ့မဖြစ်လို့မရတော့ဘူးပေါ့
အာမေရကြသွားသေးတယ်အပေရကြသွားသေးတယ်အပေကလွတ်လာပြီးတဲ့ခါမှာမိမဖြစ်လိုက်မြောင်ဖြစ်လိုက်မြောင်ဖြစ်တော့လဲသင်္ခန္ဓာတွေနွားဖြစ်သင်္ခန္ဓာတွေနတ်သမီးဖြစ်အာဆောင်းမဲ့သူကတော့ဒီလိုအပြည့်တွေကိုမြင်နေတဲ့အတွက်ဒါရမကောင်းတဲ့အကျိုးကိုပေးတာအမှန်ပဲဆိုတာကိုသိစီရင်လည်းအမျိုးသမီးလည်းသူဖြစ်ခဲ့တယ်ပြီးတော့ဟိုမရောက်ဒီမရောက်လည်းသူဖြစ်ခဲ့တယ်ဒီမှာကျတော့ရူစာမင်းသမီးဆိုတာအမျိုးသမီးအနေနဲ့ဖြစ်နေတာအဲ့ဒီမတိုင်ခင်ကဆိုရင်ဟိုမရောက်ဒီမရောက်ဘဝနဲ့သူနေခဲ့ဖို့တယ်ရှာနန္ဒာတော်တော်ဆုံးတယ်ဗျဒါကြောင့်မို့ကံကကြောက်เสียတိတ်ကောင်းတယ်ကံကျွံ့တဲ့ချိန်မှာဘာဖြစ်လို့ကြောက်เสียလို့မထင်တာလဲဆိုတော့တိအဝိဇ္ဇာနဲ့ဒိဋ္ဌိအဝိဇ္ဇာဝင်နေတဲ့ပုဂ္ဂိုလ်တယောက်ကအမှားအမှားလို့မမြင်ဘူးတဲ့အမှန်လို့ပဲထင်တာတဲ့ဒိဋ္ဌိကြတော့ပြင်းမှကျင်တဲ့စိတ်ဟာရှိနေတာကိုတဲ့ပေါင်းတော့သွားပြီပေါ့နော်ဒါအမျိုးသမီးဖြစ်ကြောင်းလေးကိုဦးဇင်းတို့တာရကအနေနဲ့စက်တော်ကိုထုတ်ပြတာပါဒါကြောင့်မို့သတိထားကြပေါ့လေအေးခန္ဓာကဒီများသွားပြီပေါ့နော်ဒီကာမေသူမိစ္ဆာစရာကိုကျွနုံတဲ့ပုံပုံတွေကြီးလိုက်မယ်ဆိုရင်ပေါ့နော်အသိဉာဏ်မရှိတဲ့ပုံပုံတွေတွေ့ရတယ်အသိဉာဏ်ရှိပေမဲ့လို့တတိအာနေပြီးတော့လေပိုက်ဆံချမ်းသာတဲ့ပုံပုံတွေတွေ့ရတယ်ပြီးတော့ဒီလိုနိုင်ငံတွေမှာဆိုတော့ဒါလို့လို့ဘူးပဲလေ easy ဒါတော့သူတို့မှာဘာယုံကြည်ချက်မှမရှိတာကိုတန်ត្រာတွေပေးဆုံးပိုင်းသူမှမရှိဘူးသူသားရဲ့လိုအပ်ချက်ရာကျွလွန်ကြတယ်ပေါ့ဒါသူတို့ကိစ္စပါဘုရားဝါဒမှာတော့ကံကြောင့်ရလာမဲ့အကျိုးကိုဘုရားကိုယ်တိုင်ကပြောထားတာအဲ့ကြောင့်ဘုရားကတားတာပေါ့သူမကြိုက်လို့တားတာမဟုတ်ဘူးကံအကျိုးပေးနိုင်စွာရှိလို့တားတာကံမဝိပါကောအာစိန်တယောဆိုတာကံအကျိုးပေးတာနဲ့ပတ်သက်ပြီးဘုရားကလွယ်ပြီးဘယ်သူမှမတွေးနိုင်မကြံနိုင်ပါဘူးတဲ့ဘုရားပြောတဲ့စကားလေးကိုပြောရမယ်ဆိုရင်ပေါ့နော်တော်ဝန်တွေဟာတဲ့ကံရဲ့အကျိုးကိုငါသိတယ်လို့သာသိမယ်ဆိုရင်ပေါ့နော်ဒါနလုပ်သူတယောက်အနေနဲ့ဆိုရင်ပါဇက်တဲ့ကိုရောက်နေတဲ့ထမင်းတောင်မှထုတ်ပြီးတော့လှူတော့တယ်ကံအကျိုးကိုမသိလို့ကောင်းလည်းမကောင်းတာဆိုလဲဟိုဆိုကြတာအခုကြည့်ကာမေသူမိစ္ဆာစရာဘာကြောင့်ကျွနော်တာလဲလို့မေးရင်ဒီကတော့အတ္တမှာပါပဲအဲ့အတ္တကကြည်လာတဲ့အခါမှာလောဘကိုမထိန်နိုင်လောဘမထိန်နိုင်တဲ့အတွက်ကာမေသူမိစ္ဆာစာကျွနုံတာပေါ့အဲတကယ်တကယ်သာမန်တွေးရင်ပေါ့နော်မှားเสียအကြောင်းကိုမရှိဘူးလို့ကိုကတွေးရတယ်အခုမှားနေလို့ခံနေတာလေအခုဘုံမှာပြမှာတော်တော်လေးဟော့နေတဲ့ဇာကရှည်လေအိမ်ထောင်ဆိုတဲ့ဇာကဖောင်ပြတာအဲ့ဒီမှာလောင်ရတာကြည်လိုက်တာသန္ဓရာမှာမဟုတ်သေးပိစုတ်ပံမှတင်ပဲလောင်ကြတာဘလောက်ပင်ပန်းလဲဘလောက်စိတ်ဆင်းရဲစရာကောင်းလဲသိပြီးတဲ့အခါမှာနောက်ထပ်ကြောင်းရဲ့ပြဿနာကိုခဏထားလိုက်လက်ရှိဘဝမှာတင်ပဲသူများရဲ့တတွေးခွက်မှာပြန်လဲပြောမယ်အခြေအနေဒါပေမဲ့အဲ့အပြစ်ကိုမကျူးလွန်ခင်ကအဲ့လိုအပြစ်တွေကြုံလာလိမ့်မယ်လို့တွေးကိုမတွေးတာဒါဒိဋ္ဌိတရားကိုတွတ်မှုထားတာပြီးတော့လောဘအာကြည့်တဲ့အတွက်အဲ့ဒီလောဘနောက်ကိုလိုက်ဖို့အဆင်းသင့်ဖြစ်နေတော့နောက်ဆုံးကိုစိတ်မကူတော့တာလောဘရဲ့လို့ဝင်လာတဲ့အခါမှာဒိဋ္ဌိရဲ့လို့နောက်ကထောက်ပံ့ပေးထားတဲ့အခါမှာကိုယ်အပြစ်ကျွတ်တော့မယ်ဆိုအပြစ်ကိုကြည်ကြည်မမြင်သေးလေးပဲမြင်တာပြောသလားမဟုတ်ပါဘူးကွာဒါပေမဲ့ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဟာထုတော်ထူဆန်းသားသူများအပြစ်ကျွတ်တော့မယ်ဆိုအပြစ်သေးသေးလေးကိုအပြစ်ကြီးကျွတ်တယ်လို့ပြောတတ်တယ်ဒါဒိဋ္ဌိဒါကြောင့်မို့ဒိဋ္ဌိကသူများဆိုအပြစ်အကြီးကြီးမြင်တတ်တယ်ကိုယ်ဆိုအပြစ်မရှိသလိုလိုအပြစ်ကင်းသလိုလိုမြင်တတ်တယ်ဒါကြောင့်မို့ကိုယ့်ကိုယ်ကိုသူတော်စင်လို့ထင်စေတာမျိုးပေါ့လေနောက်အဲ့ဆိုရင်ကာမေသူမိစ္ဆာစာရနှစ်ခုရှိသွားပြီနော်အာဒိနာဒါနာရဲ့ကာမေသူမိစ္ဆာစာရရဲ့သူတို့အပြစ်ကိုကျွနုံတဲ့အတွက်ရလာမယ်ပေစုပန်အချူသန္တရာချူဆိုပြောပြပြီးပြီနောက်ထပ်လာမယ်နံပါတ်3မူတာဝါရလိမ္မာဘောညာမာဘောအမှန်တည်းမပြောဘူးလေ
မှန်တည်းပြောရင်ပါသွားမှာပေါ့ဥပမာဆိုပါစို့ခိုးတဲ့ပုဂ္ဂိုလ်လက်စားတဲ့ပုဂ္ဂိုလ်သိတဲ့ပုဂ္ဂိုလ်သူတို့တော့စင်ချေပေးရတော့အကြောင်းပြတဲ့ဆိုတာစကားပဲတကယ်တကယ်တော့စင်ချေတွေ excuse နဲ့ reason ကမတူဘူးသူကအကြောင်းတရားကြောင့်ဖြစ်လာမယ့်အရာကိုအကျိုးလို့ခေါ်တာကိုဒါမဲ့စင်ချေမှာအကြောင်းမဟုတ်တဲ့အတွက်အကျိုးလည်းပေးစရာအကြောင်းမရှိဘူးဒါပေမဲ့ကိုယ်ကစင်ချေပေးလို့ရတာကံအစင်ချေဘယ်တော့မှမပေးဘူးကံလေကျွနုံတဲ့ပုဂ္ဂိုလ်ကိုပေးကိုပေးပါတယ်အနှင်းနဲ့အမြန်တော့ကွာတာပေါ့နော်ဒါဥစ္စာကံနဲ့ပတ်သက်ပြီးသင်တဲ့ခါမှာသိရမှာပါအခုမုဒ္ဒဝါဒဆိုတာလိန်တာညတာဟုတ်ပြီလိုချင်လို့ယူတဲ့ပုဂ္ဂိုလ်တယောက်ကကျွန်တော်လိုချင်လို့ယူပါတယ်ပြောပါမလဲမယူပါဘူးပဲသူကလိန်ပါပေါ့ကျွန်တော်မခိုးပါဘူးပဲပြောမှာပေါ့ထိတ်တိုက်တွေးနေတာတော့မှဒါကျွန်တော်တို့အကြောင်းတည်းအကျုံးသိမို့လို့ယူတာနော်ဩဒါမျိုးအဲ့ကြောင့်အာဒီနာတာမလည်းဒီတိုင်းပဲလေမေသူတို့ကရပိုင်ခွင့်မို့လို့ယူတယ်လို့တွေးတာလည်းရှိတယ်ဗျာမရဘူးကံဟာကံပါပဲကံကိုမှမဟုတ်တာကိုကလှုပ်ခြင်းတလို့ကံကိုလှုပ်လို့ရမယ်ဆိုကိုဘယ်တော့မှအပယ်ကျမှာမဟုတ်ဘယ်တော့မှစိတ်ဆင်းရမှာမဟုတ်ဘူးအဲ့ကြောင့်မုဒ္ဒဝါဒလိန်တဲ့အဆင့်ရောက်လာတာကံကြီးကာယကံမှသည်ဝစီကံတို့ပြောင်းလာပြီတတိထားကြဘာဖြစ်လို့လိန်တာတော့မေ့ချင်အောင်လိုချင်လို့လိန်တာပေါ့ဒါကြောင့်မို့ဗမာနိုင်ငံတိမ်တောင်းတဲ့ချိန်ပြီးတော့လိန်သွားတာကြာဘူးကြာမှာပေါ့လေအာတချို့ဆိုရင်အာမခံဌာနတို့လိုအာငွေတို့ပေးတဲ့နေရာမှာအာကြီးကြီးကျယ်ကျယ်ပဲအတူပေးတယ်လို့နဲ့လိန်သွားကြတာလေဘာဖြစ်လို့လိန်တာတော့လိုချင်လို့ပေါ့မလို့ရဘာလို့လိန်မှာတော့မလွယ်ပါဘူးမလွယ်ပါဘူးเนาะအဲလိန်တဲ့လူရဲ့ဘာဖြစ်တော့လဲတိပိစောပါမှာသူ့ဘသူ့မှာယုံကြည်မရှိတော့ဘူးနင်းပဋိဌာမိရင်အ ਨੇ ဆုံးအထုပ်ခံရမယ်ကံဆိုရင်ထောင်ပြမယ်ဒီတဲ့ကံဆိုရင်တော့ရိတ်တန်ခံရမှာပေါ့လေလိန်တဲ့အတွက်ရလာတာသန္ဓရာမှာနောက်ထပ်အပယ်ကြမှာခဏထားလိုက်အောင်ခံမူတော်မှာလိန်တဲ့ဆင့်ရောက်လာတာဒါလည်းဒုစရိုက်ပဲလိန်နာကောင်းတဲ့အခြင်းမဟုတ်ဘူးမကောင်းတဲ့အခြင်းအပယ်ကြကြောင်းနော်အပယ်ကြကြောင်းဒုစရိုက်တတိထားတယ်ဗျာအော်လိန်နာထိတော်ကွာဒုစရိုက်မှန်သိတယ်နောက်ထပ်လာမယ်ဒီအဘိမုဒ္ဒဝါဒအကျိုးမပြောရသေးဘူးပေါ့နော်မုဒ္ဒဝါဒပြောတဲ့ပုဂ္ဂိုလ်တွေဟာတစ္ဆာကိုသိခွင့်မရှိဘူးမုဒ္ဒတစ္ဆာနဲ့ဆက်ကျင်မယ်တစ္ဆာဆိုတာအမှန်တဲ့တရားကိုပြတစ္ဆာဆိုတာအမှန်ဘုရားကအမှန်အဲ့ဒါဥစ္စေတို့ဘောဓမ္မဗုဒ္ဓဖြစ်လာမယ်ဖျားလောင်းပေါ့နော်သူ့ရဲ့ဘဝမှာမုတ္တဝါဒဘဒုံဃာမမပြောခဲ့ဘူးဘာဖြစ်လို့ဆိုတော့သူဟောမှာတစ္ဆာတရားမို့လို့မုဒ္ဒမပြောတာတာတိထားပေါ့ဥစ္စေတို့နိဗ္ဗာန်တပိစေဟောတုနိဗ္ဗာန်ကိုရည်မှန်းပြီးတော့လှူဒန်းပါတယ်လို့ပြောတဲ့ပုဂ္ဂိုလ်မုဒ္ဒမပြောဖို့သိလို့အပ်တယ်ဗျာမုဒ္ဒပြောတာများရင်တစ္ဆာနဲ့ဝေးသွားတတ်တယ်ဗျာကိုကလိန်နေတဲ့အချင်းရှိတဲ့ပုဂ္ဂိုလ်တယောက်ကတစ္ဆာတိကိုပြန်လွှဲလိုက်မှာတော့နော်အဲ့ဒါကဘုဒ္ဓဝါဒရဲ့အကျိုးပဲပြီးတော့နောက်ထပ်လာမယ်ပိသုနာဝါစာပိသုနာဝါစာပိသုနာမှာစကားသုံးလုံးပိသုနာအဲ့ဒီကိုချက်ချက်လိုက်ရင်ပိရလို့သုံးတယ်သူကသုံးညာနာကခရဏအမပိသုနာဆိုစကားလုံးသုံးလုံးယူထားတယ်ပြရကချစ်တူတောင်ညာကကင်းစေတာခရဏကကျူလောက်တာချစ်သူခင်သူနဲ့ဝေသွားအောင်ပြောတဲ့စကားကိုပိသူနာဝါစာလို့တော့တောင်းတယ်ပါဠိကတော့ပိယတောင်ညာခရဏချစ်တဲ့သူတွေနဲ့ဝေသွားအောင်ကင်းသွားအောင်ပြောတဲ့စကားကို
ပြည်သူနာဝါစာဟုတ်ပြီဗမာတော့ဂုံတိုက်တေအဲအတင်ပြောတယ်ပေါ့နော်အဲ့ဒီပြည်သူနာဝါစာကမုဒ္ဒဝါဒမဟုတ်ဘူးနော်မုဒ္ဒဝါဒကမှားတယ်စကားပြည်သူနာဝါစာအမှန်ပဲဒါပေမဲ့ကိုယ့်ရဲ့စိတ်ထဲမှာပေါ့နော်ဥပမာဆိုပါစို့ကိုရီးယားကားတွေကြည့်တော့သိမှာပေါ့နော်သုံးဖွဲ့ဆိုင်ဆန်းလန်းတို့ဘာလို့ပေါ့နော်တရနေရသုံးရတင်းဆိုတဲ့ပုံပေါ့ဟုတ်ပြီနော်ဒါကဘယ်သူလဲတော့မသိဘောနော်တရနေရသုံးရပဲထားတိကဟောနှစ်ကတိကိုသဘောကျတယ်ပေါ့နော်ကိုယ့်သဘောကျစေချင်ရင်သူများမကောင်းကြောင်ပြောပါမှာဟုတ်ပြီသုံးကလည်းတိကိုသဘောကျနေတယ်ဒါမဲ့နှစ်ကပါလို့မလဲသုံးမကောင်းကြောင်းတစ်ကိုပြောတယ်တစ်ကသုံးကိုမကြအောင်အဲ့တော့လို့ပြောစမ်းအထင်သေးအောင်အထင်မကြီးတော့အောင်ပြောတဲ့စကားအားလုံးဟာပြည်သူနာဝါစာတတိထရတယ်ဗျာဘုစလိုပြောတဲ့ခါမှာဒီသုံးတာတော့ကိုကိုကိုအထင်ကြီးအောင်သူများအထင်သေးအောင်ပေါ့လေပြောတဲ့စကားအားလုံးဟာပြည်သူနာဝါစာပဲ။ဒါကြောင့်မို့ငါပြောတဲ့စကားမှန်တာပဲလို့ပြောပေမဲ့သူများအထင်သေးသွားခန့်မဲ့ဆိုရင်အဲ့ဒီစကားမပြောဘူး။မှန်တယ်ပြောတာမှမဟုတ်တာဗျာ။စကားဆိုတာမှန်အကျိုးရှိပြီးတော့သူများကြိုက်ရင်တော့အကောင်ဆုံးပေါ့နော်။မှန်လဲမှန်တယ်အကျိုးလည်းရှိတယ်သူများမကြိုက်ဘူးပြင်လဲပဲတခါကျရင်ပြောရတာပြောတော့ရှိတယ်။ဒါကြတော့နည်းနည်းရွေးချယ်တာပေါ့နော်။ဘလို့ပဲမှန်မှန်သူများအကျိုးမရှိစေမပြောနဲ့စကား၆ခုလုံးနဲ့ထွန်လဲနှခုံးကသာပြောဆိုရ၏ဆိုတဲ့စကားကြားဘူးမှာပေါ့လေငါတို့ကမှားတာပြောတာမဟုတ်ဘူးသူတို့ကဘယ်လိုဒီလိုဖြစ်နေတာအဲ့လိုပြောလိုက်တဲ့တွဲအဲ့ဒီပုံစံတွေကိုကြားတဲ့ပုံစံရအထင်သေးသွားမှာပေါ့အဲ့ဘုန်းကြီးစကားမျိုးဆိုကြင်ညိုတန်သွားတာပေါ့ကြင်ညိုကင်းသွားတာပေါ့ဒါဆိုရှင်များရေသူမှန်းမှန်းသိရတဲ့နဲ့ဒီတော်တော်ကမပြောဘဲနေရမှာလားဒါကြတော့တမျိုးမတူဘူးကိုကိုချေးစီခြင်းလို့ပြောရင်တမျိုးပေါ့အမှန်ကိုတကယ်သိစေခြင်းတည်းမပြောမဖြစ်ပြောရမယ်ဆိုရင်ဒါကသူများတွေအကျိုးရှိတာမလို့ပြောတာပြဿနာမဟုတ်ဘူးဒါတော့တတိထားရတဲ့ဒါဆိုရင်ဒီတော့အကုန်လုံးပဲငုတ်ပြီးနေရတော့မှာပေါ့ဒါတော့အကောင်ဆုံးပေါ့ဗျာဒါပြောစရာမလိုတဲ့အချက်လည်းပေါ့မှားတာကိုမှန်မှန်သိပါရဲ့နဲ့မှားတာကျွန်းလို့နေမှန်သိပါရဲ့နဲ့ဒီတော့မပြောဘဲနေမယ်ဆိုရင်အဆင်ပြေပါမလားဟုတ်ပြီသူများအမှားမသိစေချင်လို့သူများဒုက္ခမရောက်စေချင်လို့ပြောရင်တော့အပြည့်ကင်ပါတယ်အဲ့လိုမျိုးနဲ့သူများဒုက္ခရောက်စေချင်တယ်ကိုကတော့ဂုံတက်ချင်တယ်ဆိုတဲ့ရည်ရွယ်ချက်နဲ့ပြောရင်တော့မှားတာပေါ့ဒါပေမဲ့လောဘကြီးလိုက်လေကိုကအချစ်ခံတင်တာကိုဗျာကိုကိုပို့ပြီးတန်ဖိုးထားစေချင်တယ်ကိုကိုပို့ဂယူဆိုက်ချင်ဂယူဆိုက်စေချင်တယ်ဆိုတော့ကိုလူမကောင်းကြောင်းကိုကိုချစ်တဲ့သူတော့တော့ပြောတော့အာအဲ့ကိုချစ်တဲ့သူကကိုယ်လူမောင်းပြီးတော့ကိုယ်ကိုချစ်လာရင်အဲအဲ့ပြဿနာမျိုးပေါ့နော်အဲကြောင့်ပြီးသနောဝါစာမပြောမိစေနဲ့လို့ပြောတာဘာဖြစ်လို့ပြောမိတာလဲကိုယ်ကိုတန်ဖိုးထားစေချင်တာကိုယ်ကိုချစ်စေချင်တာပြောတယ်လို့ရလာမယ်ကြိုးပါတယ်တရားပါတယ်ပြီးသနောဝါစာသူများတင်ပြောတဲ့ပုံကိုတရားပါဘယ်သူမှချစ်မခံရဘူးချီယာသူနဲ့ဝေးတဲ့ကြိုးရမှာအတော်ကိုကြောက်စရာကောင်းတာဗျဒုက္ခလို့ဘယ်သူမှမထင်ဘူးပြီးရဟိဝေပြောကောဒုက္ခကိုချစ်တဲ့အာယုံကိုချစ်တဲ့အရာနဲ့ဝေသွားဝေသွားရင်ဘလောက်ခံစားရလဲဆိုတာဝေတဲ့အချိန်မှာကြုံ့ခွတဲ့ပုံပုံတိုင်းသိတယ်ဒါပေမဲ့အပြည့်ကိုကျွလွန်တဲ့အချိန်တုန်းကသူတန်ဖို့မထားခဲ့ဘူးလေမိဘနဲ့သားသမီးနီးနီးနေနေတာပေါ့ချစ်သူချစ်သူချင်းဒီနီးနီးနေနေတာပေါ့ဘာဖြစ်လို့ဝေးကြတာလဲဝေးခြင်းလို့ဝေးရတာမဟုတ်ဘူးဝေးအောင်လုပ်ခဲ့လို့ဝေးတာအဲ့မလေးချစ်ရသူနဲ့ဝေးတာတော့ပြန်မနာပါရှိမှာတော့အဲ့ကြဓမ္မစရာမှာဟောခဲ့ရတာလေပိယေဟိဝေပြောကောဒုက္ခအပိယေဟိတံပြောကောဒုက္ခဓာရီကတခြားလာတာမဟုတ်ဘူးပိသနာဝါစာလာတာစကားကိုချင်းပြောကြကိုပြောတဲ့စကားတခုဟာကိုယ့်ကိုအထင်ကြီးပြီးတော့သူများအထင်သေးမဲ့ဆိုရင်အဲ့ဒီစကားမပြောလဲဘာမှမဖြစ်ပါဘူးဒါပေမဲ့ဥစ္စာကကြွားခြင်းနဲ့စိတ်
ပြီးတော့ထင်ကြီးစေခြင်းတဲ့စိတ်တွေရှိတာဆိုတော့လေသူများထင်သင့်သိဖို့ကိုယ်ထင်ကြီးဖို့ယဉ်ကြည့်တာလေလို့ပြောလိုက်တဲ့အခါမှာကိုယ်ထင်ကြီးတဲ့ပုဂ္ဂိုလ်တယောက်တည်းပဲရှိမှာပေါ့ကိုပြောလိုက်တဲ့စကားသွေးခွဲတဲ့စကားဖြစ်နေမှန်းသိရင်ဟောပြီလူတိုင်းမုံတယ်ဒါသွေးခွဲတဲ့စကားပြီးတော့ဝါစာပဲလူရပြောကြတာသိလွယ်တာပဲအမလေးခေတ်ကမှီတယ်ဆိုတော့ဗျာလိုင်းပေါ်မှာတက်ပြောလို့ပြောအဲဒီဗီမှာပြောလို့ပြောဟာအကုန်ပြောတာပြီးတော့ဝါစာကိုထင်ကြီးပြီသူများထင်သေးအောင်ကိုထင်ကြီးပြီသူများထင်သေးအဲ့လိုမျိုးပြောတဲ့စကားအများကြီးများကြားမှာပဲနော်မနိုင်ရင်မူတာဝါဒပါအောင်မယ်ပြီးတော့သူများထင်သေးတဲ့စကားပြောရင်ပြီးတော့ဝါစာပါပါအောင်မယ်ပြီးပြီအစ်စားလည်းဒီခွင့်မရှိဘူးရှေ့ရသူတွေလည်းဝေးပြီးတယ်ဒီလူလောက်အန်ဆိုးတဲ့လူလောကမှာပဲရှိပြီလေဗျာတိစ္ဆာမဲ့တီးပြီးမတီးရပေမဲ့ခြေတဲ့သူနဲ့နေရတော့တကယ်ပျော်အောင်မယ်အေးလောတော့တော့ပဲတီးပါမလဲဒီအခုတို့ရတော့ပြီးတော့နံပါတ်5ဗန်ဟာပလာပအကျိုးမရှိတဲ့စကားအကျိုးမရှိတဲ့စကားပြောတာတပပလာပါလို့ပြောပြီးဆိုရင်အာရပြောတဲ့စကားမှန်တယ်တပပလာပါပဲဒီဝီကြည့်ပြီးတော့ဒီဝီကြောင့်ပြောတာအာဟိုလူကြောင့်ပြောတာတာကြောင့်ပြောတာတမိကြောင့်အကုန်လုံးကိုယ်သူမဖြည့်စေတဲ့စကားမှန်တယ်များဒီတန်ဖပလာပါပဲအဲ့ဆိုရင်ရှင်များယေဒီရောလို့တနေ့တနေ့မှာအာကိုယ်သူတွေဒုစရိုက်ကတော့များနေတာပဲဟုတ်တယ်နှုတ်နဲ့ကျွန်းတော့လည်းဒုစရိုက်ပုံများတယ်ကိုယ်နဲ့ကျွန်းတော့လည်းကျွနော်လာကြတော့မြင်သာထင်သာရှိတာပေါ့နှုတ်နဲ့ကျွနော်ကြကျွနော်လာကြတော့ကြားသူပဲသိတာလीဟိုးဝိမာန်နေလည်းမသိဘူးတန်ဖတ်ပလာပါအကျိုးမရှိတဲ့စကားအမြဲတမ်းပြောနေတဲ့အတွက်ရလာမဲ့အကျိုးကတော့ကိုယ့်ရဲ့နာရက်ကိုအကျိုးရှိမဲ့စကားပြောသူရောက်လာဘူးပရမဆုံးစစ်လို့တွေ့ရမဲ့လူကမိဘပဲမိဘတွေကိုယ်တိုင်ကလीအဲ့တန်ဖတ်ပလာပါပြောခဲ့တဲ့လူတွေနဲ့မိဘတော်တော်ရရင်ကိုယ်တိုင်ပြောခဲ့မှာရှင်ပေါ့နော်သားသမီးတွေနဲ့ပတ်သက်ပြီးအကျိုးရှိရာအကျိုးရှိကြောင်းညွန်ကြားဖို့တဲ့မင်းတို့လည်းနေခြင်းနေငါတို့လည်းနေခြင်းနေဘူးဩော်ဒါမိဘဆရာတော်တွေ့တဲ့ခါမှာလည်းကိုယ့်ရဲ့အကျိုးကိုလိုလားတဲ့လိုလားတဲ့ဆရာမဟုတ်ဘူးဗျာဟုတ်ပြီးရင်နောက်တစ်ခါလာပြန်ပြီးတစ်ထေကိုယ့်အကျိုးကိုလိုလားတဲ့ဆရာမဟုတ်ဘူးပြီးတော့မိတ်ဆွေတငယ်ချင်းအဲ့ဒီမိတ်ဆွေတငယ်ချင်းကလည်းကိုအကျိုးကိုလိုလာတဲ့မိတ်ဆွေတငယ်ချင်းမဟုတ်ပြန်ဘူးအဲ့ဆိုရင်ဘဝမှာကြီးပွားစရာဘာမှမရှိဘူးမှန်တာပေါ့စကားပြောတဲ့အချိန်မှာခရေကကြီးပွားစီနေတဲ့ကိုသူပြောတာမှမဟုတ်တာရှင်မြတ်ရဲ့တန်းဆိုပြဿနာပြပြနေရမှာပေါ့နေသိနေပြီအဲ့ဆိုရင်ဒီမှာမနေသိရင်ဘယ်လိုရှိအောင်ရှိတယ်မှန်ရမယ်နုညံ့ရမယ်အကျိုးရှိရမယ်ဆိုတော့ပြောမှန်ပြီးတော့စကားချိုတာနောက်ထပ်ဒီမှာတော့ပုဒ္ဒဝါစာမပါဘူးလေဒီလောဘနဲ့ပတ်သက်ရင်ပုဒ္ဒဝါစာမပါဘူးသူကပြောရမယ့်စကားရင်အင်္ဂါပေါ့နော်မှန်နူးညံ့ပြီးတော့ချိုတာအကျိုးရှိမယ်ဆိုရင်ပြောတဲ့ပြီးကိုပြောတဲ့စကားလည်းမှန်နေရမယ်သူများနားနဲ့လည်းနားထောင်ခြင်းနဲ့စိတ်ဖြစ်အောင်ပြောရမယ်ပြီးတော့စကလုံးလေးလည်းလူညံ့ရမယ်ပြီးအကျိုးလည်းရှိရမယ်ပြောဘယ်လိုလဲနေတဲ့နေတိုင်းဒုစရအကျိုးလုံးနေတာဒါတော့ဒုစရလို့မထင်ဘူးမူတာမပြောဘူးပြီးတော့ဝါစာမပြောဘူးဆိုတာကတော့တန်ဖတ်ပလာပါပြောနေပြီဒါဒါကြောင့်မို့လေဘွားပါကိုယ့်ရဲ့ဘွားကိုကဲတင်ကူညီမဲ့လူတွေနဲ့တွေ့ဖို့တိတ်ခက်ခဲတယ်အပြစ်လို့ကိုကိုတိုင်ကအကျိုးရှိတဲ့စကားမပြောခဲ့လို့ကိုယ့်ကိုအကျိုးရှိရှိနဲ့ကုညီမဲ့လို့မတွေ့တာဒဲတော်နဲ့သေးတယ်ကိုလိုလိုကိုခံတာ action reaction ပဲတရားမှုတိုင်းမှာတမ်းပြန်တရားမှုရှိကိုရှိတယ်ဒါမဲ့ချိန်တော့ပေးရတာပေါ့နော်ကဲအချင်းချင်းကြုံပြီးချိန်မှာပေးတာကိုဒါကြောင့်မို့ patience ဆိုတာဒါပဲလူတွေကလေကံကိုတကယ်နားမလဲလို့အပြစ်ကိုကျွလွန်တာနော်ဒါကြောင့်မို့အကျိုးမရှိတဲ့စကားပြောပြီးဆိုတော့သိကြတယ်အဆင်မရှိတဲ့မိဘနဲ့တော့တွေ့မယ်အဆင်တက်မရှိတဲ့ဆရာနဲ့တွေ့မယ်အဆင်တက်မရှိတဲ့မိတ်ဆွေပေါင်းတဲ့နဲ့တွေ့ရမယ်ပြင်ထားကြ
ကြောင်တဲ့တဲ့အချိန်မှာတော့မကြည့်အောင်ပို့သွားပေါင်းတဲ့တငယ်ချင်းတွေကကြောင်ပြေးမယ်ဆိုတဲ့တငယ်ချင်းတွေပြောမယ်ပါမယ်ဆိုတဲ့တငယ်ချင်းတွေနဲ့သွားတွေ့တာမျိုးအလုပ်လုပ်တဲ့ခါမှလည်းဒီတိုင်းပဲအာတငယ်ချင်းကြီးကြိုးစားရမယ်နော်ဘွားဆိုအခက်ခဲတယ်ငါတို့မှမိဘရှိတယ်ဆိုပြောမှာမဟုတ်အေးပတ်စံချင်းပြောမှာပေါ့ကွာအဲ့လိုတွေနဲ့သွားသွားတွေ့တာအကြီးဒုစရကျွန်းလုံးတဲ့တွေ့အကောင့်နဲ့ကျွန်းမပေးတာနော်ပြီးတော့နံပါတ်6အဘိဇာကမတရားလိုချင်တာယူလောဘမို့တော့အဘိဇာကမရရင်မဖြစ်ဘူးတဲ့မတရားလိုချင်တယ်ဆိုတာလူတာတသက်မဟုတ်ဘူးသူမြေပြည်စီသွားလို့မှမဟုတ်ဘူးဥပမာဆိုပါစို့စင်ကြားတလောက်ပေါ့နော်ဆိုပါစို့ပြောစို့တီဗီကြီးရတယ်ပေါ့အိမ်မှာကအမေရဲ့အဖေရဲ့သားရဲ့သမီးရဲ့ရှိမှာဘူးအဲ့မှာအမေကဇကတမျိုးတိုင်မယ်ဖေကဇကတမျိုးတိုင်မယ်ပါတမျိုးပြီးရင်သမီးရတမျိုးဆိုရင်ကန့်ချီလူက၄အောင်ဒီဘက်တလောင်းနဲ့ရမှုဆိုတာအသုံးမကူရှိမှတစ်ခုရှိရည်အဲ့ဒါကိုလေကိုကစိုးစိုးသွားတော့ရမှုယူထားလိုက်တာမျိုးအာပြောနေနေဗျာပြောဖို့ပြောချင်တော့ပါဘူးအဲ့မှာပိစာမတရားလူကြီးဒါကရူပါယုံပြောတာနော်တဏှာနဲ့တိရမခန္ဓာဝရဒပေါ်တော့အာယုံအလုံးကိုဖြန့်ပြီးချိန်ပေးပါဦးဇင်းတော်ကအာယုံအလုံးပြောလို့မမြင်နိုင်ဘူးလေမပြီးနိုင်ဘူးလေဗျာဒါကြောင့်အဘိဇ္ဇမတရားလိုချင်တဲ့ပုဂ္ဂိုလ်တရားတဲ့ဘဝမှာတရားတော်အဖြစ်ဘဝရှင်တာကိုမဖြစ်နိုင်ပါဘူးအသက်ရှင်တာကိုဖြစ်နိုင်ပါဘူးဟုတ်ပြီနော်နောက်ဆုံးကနံပါတ်9မေစာဒေတီစာပါဗျာအယူလဲမှားတတ်တယ်ဘလို့ယူမှားလဲဆိုရင်သူ့ရဲ့အတွေ့အထဲမှာပေါ့နော်မိစ္ဆာဒိဋ္ဌိလို့ပြောပြီးဆိုယူမှားတယ်လို့ပြောတဲ့အခါမှာပေါ့နော်ဘာသာပြောင်းတယ်ပဲထင်တာမဟုတ်ဘူးလေဘာသာပြောင်းမှာအယူမှားတယ်ပြောတော့မှမရတာဘုရားဘုရားဝါဒမှာကကုသိုလ်ကံအကုသိုလ်ကံကိုယုံကြည်ထားတာရှိတယ်ပြီးတော့ကုသိုလ်ကံမှလည်းပဲကာယကံဝစီကံမနောကံဆိုတာရှိတယ်အကုသိုလ်မှလည်းကာယကံဝစီကံမနောကံဆိုတာရှိတယ်မကောင်းတာကိုပြောမယ်မကောင်းတာလုပ်မယ်မကောင်းတာကိုတွေးမယ်ဆိုတာအကုသိုလ်ကံပေါ့နော်ကောင်းတာလုပ်မယ်ကောင်းတာပြောမယ်ကောင်းတာတွေးမယ်ဆိုတာကုသိုလ်ကံပေါ့ဒါပေမဲ့အဲ့ဒီလုံတာကိုကြော်ပြီးတော့ယုံကြည်တာရှိတယ်လူဆိုတာပြောပြီးသားလောဘရှိတဲ့အတွက်ချမ်းသာခြင်းကြတယ်အဲ့လိုချမ်းသာခြင်းတဲ့ထဲမှာဥစဉ်လို့မြန်မာတော်တော်များများအဲ့မိစ္ဆာတွေထိနေချမ်းသာဖို့အတွက်ကြိုးစားကြတာဗီဒီယိုမေးဖို့ရေရားချေဖို့အာတချို့ကလက်ခေါ်ကောင်းတယ်ဘာမှလည်းမဆိုင်ဘူးအိမ်မှာလေးအမျိုးမျိုးအာဒါမျိုးစင်လက်တိတ်တယ်တခါမှမကြဘူးဘုရားဝါဒမှာဘာလက်တက်ရမှာတို့အဲသူတို့ကလက်တက်ခြင်းနဲ့အတွက်ဘုရားမှာဆိုဘာပူဇော်ရမလဲအဖျောင်းလဲဆိုဘယ်နဲ့တိုင်းဘုမာရှင်မှာရှိတယ်မလားဆုံးကပ်ပြီးဆိုရင်ဒီတိုင်းပဲငါးပါးအဖြစ်လို့နန္ဒနန္ဒငါးပါးပြေမာလား24ပါးဒါဆိုလေပစ္စည်းရှိတာပဲအဲလူအချင်းချင်းပတ်မှန်ကိုယ်နိုင်တော့ပဲလူမှာပေါ့ယုံကြည်ရာနောက်ကိုနိုင်တဲ့နိုင်တဲ့နောက်ကိုယုံကြည်ရတဲ့လိုက်မှာပေါ့အခုကမဟုတ်ဘူးလမ်းမအားဆက်တဲ့မီရီယော15မီရီယောစုံစိတ်စုံစိတ်နေသူတို့ပဲတည်တည်တယ်ဘိုင်မန်နဲ့တည်ဖို့ဘုရားဝါဒကကံကိုဒီကဥဒရာဖြစ်တဲ့အတွက်စိတ်ကောင်းတဲ့ကုသိုလ်ကံကိုလုပ်ပါမကောင်းတဲ့စိတ်အကုသိုလ်လုပ်တတ်တယ်ဒါလေးကိုကိုသိတော်ပြီပေါ့မဟုတ်ဘူးဗမာတွေကအမလေးလက်ခေါ်ကောင်းပြောလို့ပြောအမလေးစီးပွားတဲ့အောင်ဘာလို့ဒါကြောင့်ဗမာမွေးနေတာပြောမှပေါ့သူတို့မွေးနေလို့လားတကယ်ကနေကံယုံပြီးတော့ကံတန်းတာလုပ်ရင်ဒီတက်ကိုချမ်းသာချမ်းသာပါအာမိစ္ဆာတိတိနဲ့တော့တော့အခုတို့လေအဲ့ဒါကိုပဲသူတို့ရလာတော့လေအမလေးဒါလို့လို့ရတယ်ထင်တာဒါလို့လို့သာရတယ်ဒါကဘာလို့လုပ်လို့မှာပေါ့ဘေးချင်းချင်းဖန်ဖန်အဲ့လိုမျိုးမိစ္ဆာတိတိဘာဖြစ်လို့ဒါလုပ်တာလဲလိုချင်လို့ဒါကြောင့်ယာတုတက်အောင်ဆိုလဲရေရရတော့ခြေကြတယ်ဆံဝဲအောင်ဆိုလဲဒီတိုင်းပဲဘာဆံလို့လို့ဆံဝဲအောင်ရေရရခြေစရာမှမလိုတာနောက်ဆုံးဆိုတော့ဘုရားပါအသုံးချခံဖြစ်လာတာအာဘယ်ဘုရားမှာဘာသွားပူဇော်ပါဆိုဒါတခြားမဟုတ်ရကျင်တော့ဒါကြောင့်မို့ရေရရခြေတဲ့ပုံကိုယ်တွေမေးတဲ့ပုံကိုယ်တွေအာလက်ကောင်ခေါ်တဲ့ပုံကိုယ်တွေမေးကြည့်လိုက်အာနာဆိုလဲရေချင်လို့လိုချင်လို့ဩဇာဆိုရင်လည်းရခြင်းတို့ပြဲခြင်းတို့ပညာဆိုရင်လည်းပဲစံဝဲဆိုအောင်ခြင်းတို့စံဝဲအောင်ဖို့ကရေရခြေစရာမှမလိုတာအောက်စဖို့သွားကြည့်လေဂရက်ဒင်းနားမှာရှိတဲ့အောက်စဖို့အရင်ကတော့အောက်စဖို့ယူနီဗာစီတီဆိုဥစဉ်ကထင်ခဲ့တာတက္ကသိုလ်ထင်တာဟုတ်မဟုတ်ဘူးဗျာ
မြို့အစပေါ်ကသူကကော်လီပေါင်း30နဲ့ကိုကိုနဲ့တိစောက်ထားတဲ့မြို့ကိုဗျာအဲ့ဒီမှာရေရေချီတာတရားမှမပြောစဖတ်တယ်ကြိုးစားတယ် try hard again and again အဲ့လိုကြိုးစားရမှာပေါ့အခုကမဟုတ်ဘူးဗမာတွေကပညာဆောင်ဝတ်အောင်ခြင်းလည်းပဲအာမြန်မာပေါ့လေကျောက်ဆင်းမှာဝယ်ရညာကြီးအဲ့ဒါလေကြောင်းသားပဲသွားလောက်တာမဟုတ်ဘူးနော်မာစတာတက်ကျင်တဲ့လူတွေကစသွားလောက်တာအဲ့ဒါပညာရေးနဲ့ပတ်သက်ပြီးတော့ဥစ္စာဆိုတဲ့ဒီတိုင်းပဲရေရရချေရတာနဲ့အိမ်မှာလက်ကောင်ပေါ်ရတာနဲ့စုံးနေတာပဲအဲ့ဒါအလုံးကအာဟုလို့သက်သက်မဟုတ်ဘူးဒူစရိုက်အဲ့ဒါမကောင်းတဲ့အကျင့်တွေအဲ့ကြောင့်ဥစ္စာလို့အိမ်ဒီမှာသွားတဲ့ခါမှာပေါ့နော်ကိုယ်နဲ့ပတ်သက်တဲ့တကားတွေဆိုရင်နည်းနည်းဂယူးဆိုင်တယ်ဒါမှတချို့တကတော့ပြောလို့အဆင်မပြေလို့မပြောခဲ့တာတော့ရှိတာပေါ့နော်။ဒါရလုံးဝမမဟုတ်ဘူး။စီပွားရေးလုပ်တယ်ဆိုတာစီပွားနဲ့ပတ်သက်စိတ်ကောင်းထားပြီးတော့တမ္မာစီဝါပြောင်းလုပ်ပေါ့။ဒါလို့လို့ဒီလိုရတယ်ထင်တာရှိတယ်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 ။ဒါရဒုစရလို့မထင်တာအအောင်လို့မစုံဘူး။ဒါကြောင့်မို့ဗုဒ္ဓဘာသာနာမည်ခန့်တဲ့ပုဂ္ဂိုလ်တွေဟာလေဗုဒ္ဓရဲ့စကားနဲ့ဆန့်ကျင်ပြီးလုပ်တဲ့ပုဂ္ဂိုလ်အများများတွေ့ရမှာပါ။ရွှေဘုံမှာသွားကြည့်လိုက်တွေ့ရမှာပဲ။ကြိုက်တဲ့နေမှာသွားကြည့်ရည်လို့နိုင်မှာမဟုတ်ဘူးအခုသင်တန်းတက်နေတဲ့လူတွေကလည်းဘလောက်ပါမှန်မှန်သိဘူးအဲ့ဒါရယူယူမဟုတ်ဘူးအာဟုတသက်သက်မဟုတ်ဘူး do survive အပယ်ကြနိုင်တယ်နော်လာမဘလို့ဟာဆိုအပယ်ကြတော့မှလည်းလာမခက်တာဒီနေ့မမီဘူးအပယ်ဥစ္စာကိုလို့မရသေးဘူးကံကောင်းသွားတယ်မှန်ရက်လေဒီလိုဆိုရက်လေပြီးအပယ်မသွားသေးဘူးဒါပဲကြာနိုင်တယ်နော်တတိထားပြဒီဒုစရိုက်တွေကလူတယောက်ကိုကျွလွန်ပြီဆိုပေါ့နော်ကျွလွန်တဲ့ပုဂ္ဂိုလ်တိုင်းကိုအပဲကြာစေတတ်တယ်နော်ဒါကြောင့်မို့လောဘဒိဋ္ဌိမာနခေါ်တဲ့အကြောင်းတရား၃ပါးကိုမှီပြီးတော့ကျွလွန်တတ်တဲ့ဒုစရိုက်ခုနှစ်ပါးရှိတယ်ကာယကံက၂ပါးအာဒိနာဒါနာကာမေသူမိစ္ဆာစာရဝစီကံက၃ပါးဘုဒ္ဓဝါဒပိသလဝါစာသံဖတ်ပလာပါမနောကံက၂ပါးအဘိဇ္ဇာမိစ္ဆာဒိဋ္ဌိရှိတာကကာယကံ၃ပါးဝစီကံ၄ပါးမနောကံ၃ပါး၃၄၃လို့၁၀ပါးရှိတာကိုသူဆိုတဲ့၁၀ပါးဒါပေမဲ့လောဘခြေခံရှိတဲ့ပုဂ္ဂိုလ်တယောက်ဟာပါဏာတိပါဒမကျွတ်လုံးဘူးလေပါဏာတိပါဒကျွတ်လုံးတဲ့ကြတော့ဒေါသနဲ့သွားတာကိုဗျာပြီးတော့သုဒ္ဓဝါစာပြောဘူးလေဒါကြောင့်မလောဘရှိတဲ့ပုဂ္ဂိုလ်တယောက်ရဲ့စကားချူတာတယ်ဆိုတာလူချင်းပြီးဆိုရင်လေစကားလေးချူချုံနဲ့လာတာရချင်းပြီးဆိုရင်ဒီတိုင်းပဲလေအာမပေးချင်ဘူးဆိုရင်အော်ထုတ်တာမျိုးကိုဗျာဒါကြောင့်မလို့တန်ဖတ်ပလာပါအော်တန်ဖတ်ပလာပါသုဒ္ဓဝါစာမပြောဘူးပြီးတော့လောဘခြေခံရှိတာဖြစ်တဲ့အတွက်ပြပါတာမရှိဘူးအားလုံးဒုစရိုက်ဆယ်ပါးထဲမှာခုနှစ်ပါးတည်းကျူးလွန်နိုင်တယ်များသောအပြင်မိစ္ဆာတွေကြီးကျူးလွန်နေကြတာအများဆုံးဘာမဲ့တော့ကုဝဲတာနဲ့ဘာဘိုးတော်ကုဝဲတာနဲ့ဘာလိုလောက်ရတာနဲ့ပရိစ္ဆေတော်ကဘယ်နှပတ်မတားဘယ်သူ့အလိုရဘာမှမပါဘူးဘုရားဝါဒမှာအရံကုံတော်ကိုပွားရင်လုံလောက်ပြီအာဘာထားရင်ဘယ်နေမှာထားဘာဖြစ်တတ်တယ်ညာဖြစ်တတ်တယ်အဲ့ဒါမိစ္ဆာတွေကြီးတွေဘာဖြစ်လို့ဒါကိုရောက်တာလဲဆိုရင်သူပြောမှာပေါ့စီဝါလက်လက်ပါတိတ်လို့အဲ့တော့လက်လက်ပါရအောင်ဒါရေးနိုင်နာမယ်လောက်ရမယ်ဆိုတာလာတတ်တာကိုမဟုတ်ရမဟုတ်ပါဘူးအရာကလေအတ္တခေါ်တဲ့ဒိဋ္ဌိနဲ့လောဘခေါ်တဲ့လိုချင်မှုသွားပေါင်းလို့ဖြစ်လာတဲ့အပြစ်တွေပါဗျာနော်ခုနကခုဒါဆိုစွန်းတို့ပြန်ချုံးလို့ရသွားပြီပေါ့နော်တကယ်လားအာဟုသောအကုဒုမှာဆိုရင်လောဘမူစိတ်ရှိပါလောဘမူစိတ်ရှိပါကိုဖြစ်စေတာကလောဘဒိဋ္ဌိမာနအဲ့ဒီလောဘဒိဋ္ဌိမာနကိုအကြောင်းပြုပြီးတော့ကျွနွန်တဲ့ဒုစရိုက်ကဒုစရိုက်ကဟုတ်နေပါအဲ့ဒီဒုစရိုက်ကျွနွန်တဲ့အတွက်ကြောင်းမဲ့နေရာကြံသေးတယ်ဟုတ်ပြီနော်အဲဆိုရင်လောဘဒိဋ္ဌိမာနရှိတဲ့တွေ့လောဘမစိတ်ဖြစ်တော့စိတ်ဆင်းရဲတယ်
ဟုတ်ပြီနော်အဲ့ဒီလောဘဒေသိမာနာကိုအကြောင်းပြုပြီးတော့ဒုစရိုက်ကျွနုံတဲ့အတွက်ကိုယ်ပါဆင်းရဲရအောင်ပါအခုဒီထဲမှာပစ္စုပန်မှာကိုယ်ဆင်းရဲတာအကုန်လုံးပါပြီသားအခုမဆင်းရဲဘူးလို့ဘယ်လိုပဲပြောနေပြောနေဆင်းရဲမှမသိဆင်းရဲနေတာနောက်ထပ်ကြံသေးတယ်အပယ်ကြောက်ပါဟုတ်ပြီနော်ဒါဆိုတင်းတဲ့ထက်မှလည်းအကုန်ပါပြီးပြီဒီတစ်ချက်ကြံနေသေးတယ်အပယ်ကြောက်အောင်ပါဒါဆိုရင်လောဘဒေဋ္ဌိမာနရှိနေပါရဲ့နဲ့အပယ်မကြောက်ဘူးလို့လုံးမလဲလောင်းပါဘယ်နဲ့များစိတ်ရှိရင်ဖြစ်စေတော့ရှိရမှာပေါ့ဘုရားဝါဒမှာလေကြောက်ထောက်ထားတာမဟုတ်ဘူးဗျာဘုရားရဲ့စကားအလုံးဟာလူတယောက်ကိုကြောက်ထောက်တာမဟုတ်ဘူးကြောက်စိတ်တွေပြဲပြီးတော့လေအာဟုသူတွေပြောင်းအောင်ပဲဒီနေ့နေပေးတာဗျာ6ဆရာမျိုးဖို့နိမ့်မှန်လမ်းမှန်နဲ့ပဲလုံနေဖို့လိုအပ်တာเนาะဒါဆိုခုသင်ထားတာကိုပြန်ပြီးခြုံတဲ့အခါမှာလောဘမှုစိတ်8ပါလောဘမှုစိတ်8ပါကိုဖြစ်စေတာကလောဘဒိဋ္ဌိမာနအဲ့ဒီလောဘဒိဋ္ဌိမာနကိုမထင်းနိုင်လို့ကျွလွန်တာကဒုစရိုက်9ပါအဲ့ဒီဒုစရိုက်9ပါကိုကျွလွန်တဲ့အတွက်ရလာမယ်ရောက်လာမယ်ဘုံတွေရှိသေးတယ်ဒါဥစဉ်တော့နောက်တစ်ပတ်ပေါ့เนาะအော်နောက်တစ်ပတ်မှဆိုပြီးမယ်အခုဒီတစ်ပတ်မှလည်းဒါသိနေပြီပဲရှော့တော့လောဘရှိလို့ရတယ်လောဘမကြည့်ပါနဲ့အတ္တရှိလို့ရတယ်အတ္တမကြည့်ပါနဲ့မာနရှိလို့ရတယ်မာနမကြည့်ပါနဲ့ကြီးလာလို့ပြဿနာတက်တာရှိနေလို့ပြဿနာတက်တာမဟုတ်ဘူးရှိနေလို့သာပြဿနာတက်ကြီးဆိုရင်လောဘသည်ရဟန္တာမဖြစ်သေးသေးဖြင့်ရှိနေတယ်နော်ဒိဋ္ဌိသည်သောတာပန်မဖြစ်သေးသေးဖြင့်ရှိနေတယ်မာနသည်ယဟန္တာမရှိသေးသေးရှိနေတယ်။ဒါဆိုရင်ယဟန္တာမဖြစ်သေးတဲ့ပုဂ္ဂိုလ်အလုံးဟာမိုက်တက်တယ်ဆိုတဲ့အဓိပ္ပာယ်သက်ရောက်နေတယ်။သာမန်ပုထုဇဉ်ဖြစ်ပေမဲ့လို့လောဘဒိဋ္ဌိမာနရဲ့အကျိုးပြည့်ကိုသိပြီးတော့ရှောင်ကျဉ်နေတဲ့ပုဂ္ဂိုလ်ဟာသို့တော်ကောင်းဖြစ်တာပဲလေဗျာ။လောဘဒိဋ္ဌိမာနရှိနေလို့ရိုင်းလာတာမိုက်လာတာမဟုတ်ဘူး။လောဘဒိဋ္ဌိမာနကြည်လာလို့လူမိုက်လူရိုင်းတွေဖြစ်သွားတာဒါကြောင့်မို့ရှိနေတာပြဿနာမဟုတ်ဘူးကြည်လာမှာပြဿနာဥစ္စာတော့လောက်ကမကြည်လာအောင်ထိန်ရတာရှောင်ရတာအဲ့ဒါကိုပါခေါ်ဆိုဝီတိတ်ကမကိလေသာကိုရှောင်ခြင်းတယ်လို့ပြောတာအဲ့ဒါကြောင့်ဥစ္စာကောင်းတဲ့ဘက်ကသင်မရမှာဒါပေမဲ့ခုသင်နေတာကလောဘကိုသင်တာမဟုတ်တော့ကောင်းတာသင်လို့မရသေးဘူး။ကောင်းတာသင်တဲ့ချိန်မှာဆိုရင်တို့ဒါနလာမယ်၊သီလလာမယ်၊သမထလာမယ်၊ဥပဒနာလာမယ်ပေါ့နော်။အဲဆိုရင်ဒါနသီလသမထဥပဒနာနဲ့အာဟုတို့ဘယ်လိုတတ်မလဲဆိုတော့နောက်တစ်ခုထပ်လာမှာပေါ့လေ။ဒါတော့တော့မှာပါ။ဖြစ်ဖြစ်ပြင်းပြင်းသွားတာပေါ့နော်။ဒါဆိုရင်ဆိုတော့ဘုရားတည်တင်းတော့တော့သိသွားပြီဗျ။ပြင်ဖို့ပဲကြံတော့တာကိုလို့ကိုကိုလို့ပါ။ကံကလည်းကံလို့ကိုသွားသွားပါလိမ့်မယ်။ကိုကကံကျွလွန်ထားရင်ကံကကိုအပြည့်ပေးသွားပါလိမ့်မယ်။ကိုကကံကိုမကျွလွန်မဲ့နဲ့ရှောင်ကျင်ခဲ့တဲ့ဆိုရင်ကံကကိုကိုဝေးပြီးတော့သွားပါလိမ့်မယ်။အဲကိုကံကျွလွန်ထားလို့ကိုစီရောက်လာတဲ့ကံကိုအမလီဘာဖြစ်လို့ငါတို့မိသားစုမှာကံဆိုးရတာလဲ။ဘာဖြစ်လို့ငါမှကံဆိုးရတာလဲလို့ဆင်ချေအပေးပါနဲ့။အရာတော့ပါဘူးနော်။အဲကြောင့်မကြောင်ခင်ကပြင်ထားမှာသက်တာအားဗျာနော်။ဒီတိုင်းပဲမကြခင်ကပြင်ထားမှသက်တာမှာเนาะဒါနောက်တစ်ပတ်ကြောင့်ဦးဇင်းတို့အပယ်ဘလို့ကြတယ်လဲဒုစရိုက်ရှိတဲ့ပုဂ္ဂိုလ်တိုင်းအပယ်ကြသလားသုံးဖို့အာဟုတုရှိနေယုံနဲ့ရောအပယ်ကြနိုင်သလားဆိုတာကိုအဖြစ်ထပ်ထုတ်ကြည့်တာပေါ့เนาะဒါမှမဟုတ်ဆိုတော့အာဟုတုရဲ့အဖြစ်ကိုသိပြီးတော့အပယ်မကြခြင်းဘူးဆိုတဲ့ပုဂ္ဂိုလ်ကိုရှောင်တို့ကြသွားတာပေါ့เนาะဒါကြောင့်မို့တရားချေကင်းတော်စင်များနေနဲ့မိမိတို့ဘုရားရှင်သန်စင်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုအကျဉ်းချုပ်ကိုဘုရားမြတ်အားထုတ်ပြီးတော့သေစာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ကဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဟုတ်ကြသာသနာစေတံတေထေတု
جمال سنجم على جمال سنجم.